ယနေ့သာသနာတော်နေ့2559ခုနှစ်ခောဇာတကရေ1385ခုနှစ်ရာသူလပြည့်ကျော်3ရက်နေ့ညမကွေးတိုင်းဒေသကြီးအောင်လံမြို့နယ်တံမူလကျေးရွာဇေရန်ရက်၌သာသနာမာမကအဖွဲ့မှဥဆောင်၍စင်ရင်ချင်းပါပြုလုပ်အပ်သည်သတုထအကြိမ်မြောက်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်မကွေးတိုင်းဒေသကြီးအောင်လံမြို့နယ်တံမူလကျေးရွာမှနေထိုင်ရတဲ့ဥမြင့်တွင်ဒေါ်တန်တန်ဝေမိသားစုနှင့်တကဝတရားချက်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောနိဗ္ဗာန်စီသို့တွားကြစုအမည်ရသည့်တရားတော်ပြည့်တည့်တရားတော်ရဲ့အမည်ကဒီတစ်ခေါက်တော့ပြောကြည့်ပါဦးဗါရဲလေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှိခိုးကြရအောင်။လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုရားကုန်၏စိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာဘုရားကုန်၏စိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာမကုံကြီးစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မကုံကြီးစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာသံဃဘုံကြီးစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာသံဃဘုံကြီးစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာရတနာမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တည်ပါရလေနိဗ္ဗာန်စီသို့သွားကြစို့တဲ့အဲ့ဒီတရားကောင်းစီရဲ့အောက်မှာဒုသူတော်ဇင်းတို့အားဗ
ဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁နိဗ္ဗာန်ဆိုတည်မှာတဲ့ဘာလဲလဲနောက်နံပါတ်၂ကနိဗ္ဗာန်မရကြောင်းတရား၆ပါးတဲ့ဘာလဲလဲနောက်နံပါတ်၃ကမြတ်ဗုဒ္ဓ၏ဥပမာရှစ်ချက်တဲ့ဘာလဲလဲနောက်နံပါတ်၄ကနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ရှစ်ပါးတဲ့ဘာလဲလဲအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၄ချက်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သသင်ကြားပေးမှာဖြစ်ပါတယ်။ပြောသူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့ခိုက်တံကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်ဧတရားတွေကိုနားလိုက်လို့ရှင်ရင်တို့သူတော်စင်များဘာသာရေးဘုသူတ္တမရဘူးလားအေးဘာသာရေးနဲ့ပတ်သက်ပြီးတော့ကိုလှုပ်ရမယ့်လမ်းစဉ်လေးတွေကိုတို့သူတော်စင်များအကြံပြန်အားဖြင့်သိလိမ့်မယ်တရားတွေနဲ့ပတ်သက်ပြီးတော့တရားတို့တရားမြတ်ရတာမရတာဒီတက္ကနဘာသာရေးရဲ့ဒီဆောက်ထားပုံလေးကိုနားလည်ဖို့မလိုဘူးလားအဲနားလည်ဖို့လူတယ်ပေါ့တို့သူတော်စင်များဘာသာတရားတွေရှိကြတဲ့နေရာမှာဘာသာတရားတွေဒီသူ့ဘာသာသူ့ရည်ရွယ်ချက်တွေနဲ့ဒီဆောက်ထားတာမရှိဘူးလားအေးနောက်ဆုံးပန်းနိုင်နေသတ်မှတ်တဲ့နေရာမှာလည်းပဲတဘာသာနဲ့တဘာသာသိပြီးတော့မတူဘူးပေါ့ဥပမာအားဖြင့်ကြည့်ရင်ဟိန္ဒူဘာသာရဲ့နောက်ဆုံးပန်းနိုင်သည်မဟာဗြဟ္မာကြီးနဲ့ပြန်ပေါင်းမှုပြောကြည့်ပါမဟာဗြဟ္မာကြီးနဲ့ပြန်ပေါင်းမှုမဟာဗြဟ္မာကြီးနဲ့ပြန်ပေါင်းနိုင်လို့ရှင်ရင်ဟိန္ဒူဘာသာရဲ့အရာနိဗ္ဗာန်ရောက်သွားတော့တာပဲအဲလိုဆိုမဟာဗြဟ္မာဆိုတာကတခြားကိုပြောတာမဟုတ်ဘူးတို့သူတော်စင်တို့ဒီသူတို့ရဲ့ဘာသာရလက်ခံထားတာဘာကိုလက်ခံထားတော့ဆိုရင်မဟာအတ္တမပေါ့နော်ပရမတ္တမလို့ပြောလို့လည်းရနော်ပရမတ္တမဆိုတာအတ္တအကြီးစားဘာအကြီးစားလဲအတ္တအကြီးစားအဲ့ဒီအတ္တအကြီးစားကနေပြီးတော့လူတွေရဲ့တဏ္ဍာမှာဗာလိတွေထည့်ပေးလို့ဆိုတော့အတ္တအသေးစားလေးတွေထည့်ပေးဗာလိတွေထည့်ပေးအဲ့ဒီသူထည့်ပေးလိုက်တဲ့ဒီအတ္တလေးကနေချုပ်ကန်ပြီးတော့ကာယကံတို့လည်းအတ္တကခိုင်းဝစီကံဆိုလဲအတ္တကခိုင်းတာမနောကံဆိုရင်လဲအတ္တကခိုင်းအရာရာကိုဘယ်သူကခိုင်းနေလဲအတ္တကခိုင်းနေတယ်အဲဒါကြောင့်မို့ကံလို့ပြောရင်လဲအတ္တကလုပ်တဲ့ကံပဲတဏ္ဍရာလေတယ်လို့ပြောရင်လဲပဲအတ္တကတဏ္ဍရာလေတာတဲ့အဲ့ဒါဒီဟိန္ဒူဘာသာရဲ့သဘောဘာရဲ့သဘောအဲ့ဒီရှိနေတဲ့အတ္တလေးသည်ဘယ်တော့မှမသိဘူးအထာနဲ့ဆိုးပေါ့မသိတော့ဘဲနဲ့အဲ့ဒီအတ္တလေးကခန္ဓာကိုယ်တစ်ခုထဲမှာရှိနေပြီးတော့ဒီခန္ဓာကိုယ်ကသိဆုံးသွားလို့ရှင်ရေရုပ်တရားကြီးသိဆုံးခဲ့ပြီးတော့အတ္တလေးကအပြင်ကိုထွက်လာတယ်ဘာလေးကထွက်လာအတ္တလေးကအပြင်ကိုထွက်လာပြီးတော့နောက်ဘဝနောက်ခန္ဓာတစ်ခုကိုယူလိုက်တဲ့ဆိုရင်အဲ့ဒီအတ္တကအဟောင်းနဲ့ခန္ဓာကအသစ်ပြောကြည့်ပါအတ္တကအဟောင်းနဲ့ခန္ဓာကအသစ်အဲ့ဒီပုံစံမျိုးနဲ့နော်အတ္တလေးကတန်ត្រာလဲပြီးတော့နေတယ်အဲ့ဒါကြောင့်မို့သူတို့ကိုအင်္ဂလိပ်စာပေမှာ reincarnation ဆိုပြီးတော့ဘာသာပြန်လေးရှိတယ်နော်ပြန်လဲဝင်စားတာဘာလို့တာလဲပြန်လဲဝင်စားတာဒီဘဝပြီးနောက်ဘဝနောက်ဘဝကိုလာလာပြီးဝင်စားလို့အဲ့ဒါမျိုးဝင်စားတာဒီဘာလို့အဆုံးမသက်သေးတာလဲပြောတော့အဲ့ဒီအတ္တလေးမစင်ကြယ်သေးလို့ဘာမလုပ်သေးလို့အဲ့ဒီမစင်ကြယ်သမျှဒီအတ္တလေးကလဲနေပြီးတော့
စင်ကြဲသွားတဲ့နောက်ဆုံးမှကြတော့ဘာနဲ့သွားပေါင်းမလဲပြောတော့သူ့ကိုလွတ်လိုက်တဲ့နော်မဟာဗြဟ္မာကြီးပေါ့ပါကြီးလေမဟာဗြဟ္မာကြီးတနည်းအားဖြင့်ပြောရင်မဟာအတ္တကြီးကြီးတဲ့အတ္တကြီးနဲ့ပြန်ပေါင်းသွားရင်သူတို့အနေနဲ့နောက်ဆုံးဖြစ်တဲ့ဘန်းနိုင်ကိုရောက်သွားတယ်ဘုရားဘာသာကအဲ့ဒါမျိုးယူဆတာဟုတ်ရဲ့လားမဟုတ်ဘူးနောက်ကျန်တဲ့ဘာသာကိုကြည့်ရင်လည်းပဲခရစ်စတန်မှလည်းပဲခရစ်စတန်ဘာသာရဲ့နော် final goal ဆိုတာနောက်ဆုံးပန်းနိုင်ဆိုတာရှိတယ်အစ္စလာမ်မှာလည်းပဲနောက်ဆုံးပန်းနိုင်ကြီးရှိကြတယ်ပေါ့အဲ့ဒီဘာသာတရားတွေကိုကြည့်ကြည့်ရင်သူတို့ရဲ့ဘာသာတရားကြတော့လူတယောက်သိပြီးသွားလို့ရှင်ရင်အဲ့ဒီပုဂ္ဂိုလ်ကသိပြီးတဲ့နောက်ပိုင်းမှာခန္ဓာကိုယ်ကသိပြီးတော့အတ္တအတ္တလိပ်ပြာဝိညာဉ်ကောင်းလေးကအဲ့ဒီသိတဲ့သင်္ချိုင်းမှာပဲနေခဲ့ပြီးတော့ဒီတော့ judgment ကိုစောင့်နေတဲ့သာဝရဘုရားတရားစီရင်မဲ့နေပေါ့ပြောကြည့်ပါသာဝရဘုရားတရားစီရင်မဲ့နေအဲ့ဒီနေကိုစောင့်ပါအဲ့ဒါကြောင့်မို့သူတို့ဘာသာတွေအရာကြည့်လိုက်လို့ရှင်ရင်သင်္ချိုင်းဖြတ်တာကိုမကြိုက်ကြဘူးသင်္ချိုင်းတွေရွှေ့တာကိုမကြိုက်ကြဘူးဘာလို့လဲပြောရင်အဲ့ဒီမြုပ်ထားတဲ့ခန္ဓာနန်းလေးမှာပါရှိတယ်လို့ယူဆတာဝိညာဉ်ရှိတယ်လို့သူတို့ကယူဆထားတဲ့အတွက်ကြောင့်သူတို့ဝိညာဉ်တွေဘေးရောက်ကုန်မှာဆိုလို့သူတို့ဟာသင်္ချိုင်းနေဆိုရင်ဖြတ်မှသိပြီးတော့ကြောက်တယ်အဲ့ဒါဒီတော့ judgment ရောက်လို့ရှိရင်တော့အဲ့ဒီဝိညာဉ်တွေကိုတရားစီရင်လိုက်မယ်တရားစီရင်သူတို့ကပို့တာနှစ်မျိုးဘယ်နှမျိုးလဲနှစ်မျိုးကောင်းငင်ဘုံနဲ့ငရဲဘာနဲ့ပါလဲအဲ့ဒီနှစ်မျိုးပဲအဲ့ဒီနှစ်မျိုးကလည်းပဲကောင်းငင်ဘုံကိုပို့လိုက်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီကောင်းငင်ကပြန်ဆင်းမလာတော့ဘူးသာဝရနော် heaven ဖြစ်သွားတယ်သာဝရတည်တဲ့နတ်ပြည်ကောင်းငင်မှာရောက်သွားတယ်ငရဲကိုကြသွားရင်လည်းပဲအဲ့ဒီငရဲကနေပြန်လွတ်မလာတော့ဘူးသူလည်းပဲ eternal hell ဖြစ်ပြီးတော့သာဝရငရဲမှာကြဘယ်မှာကြသာဝရငရဲမှာကြကောင်းငင်ဘုံနှမ်းရောက်သွားလဲပြန်ဆင်းမလာတော့ဘူးအောက်ကငရဲကြသွားလဲပြန်တက်မလာတော့ဘူးလို့အဲ့ဒါမျိုးသူတို့ကယူဆထားတယ်ဗုဒ္ဓဘာသာနဲ့တူရဲ့လားအေးဗုဒ္ဓဘာသာနဲ့မတူဘူးဗုဒ္ဓဘာသာရဲ့အရာကကောင်းငင်လို့ပြောတယ်အဲ့ဒီနတ်ပြည်နတ်ရွာရောက်သွားရင်တက်တန်းရှိတယ်ပေါ့အဲ့ဒီတက်တန်းပြည့်ရင်တော့သူလဲသေမှာပဲသေးရင်ဘုံဌာနတခုကိုမရောက်ဘူးလားရောက်တယ်ဒီတိုင်းပဲငရဲကြတဲ့ပုဂ္ဂိုလ်ကလည်းဗုဒ္ဓဘာသာရှုတော့မှာတော့ငရဲကြသွားတဲ့အဲ့ဒီပုဂ္ဂိုလ်သည်သူ့ရဲ့သတ္တန်ပြည့်သွားရင်ငရဲကပြန်လဲလွတ်မြောက်ပြီးတော့ပြန်တဲ့ဘုံဌာနတခုကိုရောက်လိမ့်မယ်ဗုဒ္ဓဘာသာမှာသွားပြီးတော့ကြည့်ရင်ဘယ်အရာမှသာဝရတည်တန့်တဲ့အရာတွေမရှိဘူးတဲ့အရာရာတွေ changeable object တွေပြောင်းလဲနေတဲ့အရာတွေကြီးတယ်။ဘာလဲလဲ။ပြောင်းလဲနေတဲ့အရာတွေကြီးတယ်ပဲ။လူသည်လည်းပြောင်းလဲနေတယ်။ဒီဘဝလူဖြစ်တယ်။သူ့လောက်ရဲ့ပုံမှာမူတည်ပြီးတော့နောက်ဘဝကိုခီးဆက်တာမရှိဘူးလား။အေးအဲ့ဒါမျိုးခီးဆက်ကြတဲ့နေရာမှာဘာစွမ်းအားနဲ့ဆက်သွားလဲပြောတော့ကံစွမ်းအားနဲ့သွားတာတဲ့။ဘာစွမ်းအားနဲ့ကံကကုသိုလ်ကံနဲ့အကုသိုလ်ကံပြောကြည့်ပါကုသိုလ်ကံနဲ့အကုသိုလ်ကံသူတို့ဘာလှုပ်ထားတာလားကိုကိုတိုင်းလှုပ်ထားတာလားကိုကိုတိုင်းလှုပ်ထားတဲ့ကုသိုလ်ကံရဲ့စွမ်းအားအကုသိုလ်တွေလှုပ်ထားရင်လည်းအကုသိုလ်ရဲ့စွမ်းအားအဲ့ဒီကံစွမ်းအားကံ is the force တွေအဲ့ဒီကံစွမ်းအားတွေနဲ့နောက်ဘဝကိုသွားတယ်ဘာစွမ်းအားနဲ့ကံစွမ်းအားနဲ့အေးအဲ့ဒါကြောင့်မို့ကုပစ္စုပ္ပန်ဘဝမှာဦးဇင်းတို့ဒုသူရဇင်တို့သည်ဘာတွေကိုစုဆောင်နေတယ်လဲပြောတော့ကံစွမ်းအားတွေစုနေတာဘာတွေစုတာကံစွမ်းအားတွေစုနေတာတချို့ပုဂ္ဂိုလ်ကကုသိုလ်ကောင်းတဲ့ကံစွမ်းအားတွေစုတယ်တချို့ကမကောင်းတဲ့ကံစွမ်းအားတွေစုတယ်ဒါမျိုးမရှိဘူးလားအဲ့ဒီအထုပ်လေးနှစ်ထုပ်နဲ့တန်တရာခยีသွားနေတာတဲ့အဲ့ဒီတန်တရာခยีသွားတဲ့နေရာမှာပဓာဏအနေနဲ့ပံ့ပိုးပေးထားတာကတော့အများသိကြတဲ့တရားနှစ်ပါးအဝိဇ္ဇာနဲ့တဏှာ
ဘာနဲ့ပါလဲအဲ့ဒီတရားနှစ်ပါးရှိနေလို့နောက်ကအရှင်တွေဖြစ်နေကြတာအကောင်းဆုံးလောက်ရတဲ့ဖြစ်နေကြဒီဘက်ကအဝိဇ္ဇာဆိုတာကမသိတာအဝိဇ္ဇာကဘာလဲလဲမသိတာတဏှာကဘာဖြစ်တာလဲလိုချင်တာမသိတာရယ်လိုချင်တာရယ်ဒီနှစ်မျိုးနဲ့မသိတဲ့နေရာမှာလှုပ်တဲ့နာကိုလှုပ်တဲ့နေလို့မသိဘူးမလှုပ်တဲ့နာကိုလည်းမလှုပ်တဲ့ဘူးလို့သူကမသိဘူးအဲ့ဒါကြောင့်မို့ဒုသူရောစင်တို့ဥစဉ်တို့ဖြစ်နေကြတာဒီကောင်းတာလေးလှုပ်လိုက်မကောင်းတာလေးလှုပ်လိုက်ကုသိုလ်လေးဖြစ်လိုက်အကုသိုလ်လေးဖြစ်လိုက်ဖြစ်နေတာမရှိဘူးလားအေးအဲ့ဒါကြောင့်မို့လူတွေဒီနေလိုက်ညင်လိုက်ကောင်းလိုက်ဆိုးလိုက်ဖြစ်နေတာမရှိဘူးလားအေးအဓိကဖန်တီးပေးနေတာကတော့မူရင်းကအဝိဇ္ဇာနဲ့တဏှာအဲ့ဒီရဲ့နောက်တစ်ဆင့်ကကံတရားပါတရားကံတရားအဲ့ဒါတွေနဲ့ဥစဉ်တို့တန်တရာလဲနေတာမရှိဘူးလားအဲ့ဒါတွေနဲ့တန်တရာလဲပြီးတော့ဘုဒ္ဓဘာသာရဲ့အရာကဘယ်ဘုံဌာနရောက်ရောက်အဲ့ဒီပုဂ္ဂိုလ်တည်မတည်မြဲဘူးတည်မြဲရဲ့လားအေးမတည်မြဲဘူးလူဖြစ်လဲမတည်မြဲဘူးငရဲကြလဲမတည်မြဲဘူးအဲပြိတ္တာဖြစ်လဲမတည်မြဲဘူးကျန်တဲ့ဘယ်ဘုံဌာနရောက်ရောက်တရိစ္ဆာန်ဖြစ်လဲမတည်မြဲဘူးနတ်ဘုံရောက်လဲမတည်မြဲဘူးတဲ့အရာရာဒီပြောင်းနေတာမရှိဘူးလားအဲ့ဒီပြောင်းနေကြတဲ့သဘောကနေဘုရားဘာသာရဲ့အရာကနောက်ဆုံးပန်းနိုင်အနေနဲ့ဘာကိုထားထားလဲပြောဘုရားဘာသာမှာနိဗ္ဗာန်ကိုနောက်ဆုံးပန်းနိုင်ဘာကိုနောက်ဆုံးပန်းနိုင်အဲနိဗ္ဗာန်ကိုနောက်ဆုံးပန်းနိုင်ထားတာအဲ့ဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့အမျိုးမျိုးပြောကြဆိုကြတာမရှိဘူးလားအေးဒါပေမဲ့ဦးဇင်းတို့ကလည်းနိဗ္ဗာန်အကြောင်းပြောနေပေမဲ့စာတွေကနိဗ္ဗာန်ကိုပဲသိတယ်လက်တွေ့နိဗ္ဗာန်ဦးဇင်းတို့မသိဘူးတို့သူတော်စင်တို့ကလည်းပဲနိဗ္ဗာန်ထိနော်ကိုကိုယ်တိုင်ရောက်ဘူးတဲ့လူရှိလားအဲ့ဒါမျိုးဖြစ်နေကြတဲ့အခါဘလောက်ပဲရှင်းပြရှင်းပြနိဗ္ဗာန်နဲ့ပတ်သက်ပြီးတော့တကယ်ထိထိမိမိထိသိဖို့ရလွယ်ရဲ့လားမလွယ်ဘူးစပေမှာတော့ဥပမာလေးနဲ့ပြထားတာရှိတယ်တို့သူတော်စင်များနိဗ္ဗာန်အကြောင်းကိုရှင်းပြတာနဲ့ပတ်သက်ပြီးတော့ငါးနဲ့လိမ့်နဲ့ဥပမာပေးပါနဲ့ပါလေငါးနဲ့လိမ့်နဲ့ဥပမာပေးတယ်ငါးတရဝါနဲ့လိမ့်တရဝါကိုကြည့်ရင်ငါးကဘယ်မှာပဲနေလဲရေထဲမှာပဲနေတယ်လိမ့်ကကြဘလို့နေလဲကုန်းပေါ်မှာလည်းနေတယ်ရေထဲမှာလည်းနေတယ်အဲ့လို့ဆိုတော့ဘဝအတွေ့အကြုံတွေကိုကြည့်ရင်ငါးကတစ်ခုပဲရှိတယ်လိမ့်ကဘယ်နှခုရှိလဲနှစ်ခုရှိတယ်ရေအကြောင်းကိုလည်းနားလည်တယ်ကုန်းမော်အကြောင်းကိုလည်းနားလည်တယ်အဲ့ဒါမျိုးဖြစ်တဲ့အခါကျတော့သူတို့ဟာတငယ်ချင်းနေတဲ့ခင်မင်ကြတဲ့ပုဂ္ဂိုလ်တွေအဲ့ဒါမျိုးခင်မင်ကြတဲ့အခါတရက်ရောက်တဲ့အခါကျတော့ငါးလေးကလက်ကိုမမြင်မှုဖြစ်နေတာမမြင်တော့တရက်ရောက်တော့ပြန်တွေ့တော့အဲ့ဒီငါးကနေလက်ကိုမေးတယ်မင်းဒီရက်တွေမှာမင်းကိုမတွေ့ဘူးဘယ်သွားနေတာလဲလို့အဲ့ဒါမျိုးငါးကနေမေးတဲ့အခါကျတော့လက်ကနေပြောတယ်ကုန်းပေါ်သွားနေတာတဲ့ဘယ်ပေါ်သွားတာကုန်းပေါ်သွားနေတယ်လို့ပြောတော့အဲ့ဒီကုန်းဆိုတာကိုကဒီဘက်ကလက်ကနားမလည်ဘူးချင်းဘယ်လိုကုန်းတော့ဘယ်လိုဟာမျိုးကြီးကိုပြောတာတော့အေးမူရင်းကတို့အထဲထဲမှာရှင်နေခုရှိတယ်ပေါ့တဲ့အဲ့ဒီရှင်နေကနေမာသွားတဲ့သဘောအဲ့ဒါမျိုးအပေါ်ကိုငါလမ်းလျှောက်တာလို့သူကဒီလိုပြောလိုက်တော့မင်းမဖြစ်နိုင်တာဒီရှင်ကမာရမယ်ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးမင်းသူမြင်ဘူးနေတာကရှင်ကမြေကဘယ်လိုမြင်ဘူးတာပြော့နေတဲ့အရာပဲမြင်ဘူးတာဟုတ်တယ်မဟုတ်လားကုန်းဆိုတာသူကမသိတဲ့အတွက်ကြောင့်ဟိုကအမျိုးမျိုးရှင်းပြတယ်ဘယ်လိုလေးပါဘယ်လိုလေးဖြစ်တယ်အဲ့ဒီပေါ်မှာချီနှင်းလို့ရတယ်လမ်းလျှောက်လို့ရတယ်ဘလောက်ဖဲရှင်းပြရှင်းပြငါးလေးရသဘောပေါက်ရလားဘာလို့သဘောမပေါက်လဲအေးအဲ့ဒီဂုံးပေါ်မှာ तू နေတာမဟုတ်တော့ तू လမ်းလျှောက်ဘူးတာမဟုတ်တော့ तू ကမသိဘူးဖြစ်နေတာနော်အေးအဲ့ဒီတိုင်းပဲတကယ်တမ်းကတော့တကယ်သိကြတဲ့ပုဂ္ဂိုလ်တွေမှကြကြနာနာဒုသူတော်စင်များချီချီမိမိပြောလို့ရလိမ့်မယ်နိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဥစဉ်တို့ဒုသူတော်စင်တို့ကခန့်မှန်းသိပေါ့ဘာသိလဲအေးခံမှန်းသိလောက်ပဲ
ူယောကိုယောသိလိုက်မယ်ပေါ့ဥစဉ်တို့အနေနဲ့ကတော့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့ညင်းခုံနေတာကိုသိပြီးတော့မကြိုက်ဘူးတချို့ဗုဒ္ဓဘာသာဖြစ်ကြတဲ့ပုဂ္ဂိုလ်တွေစောင့်တွေဖတ်ထားပြီးတော့တယောက်နဲ့တယောက်နိဗ္ဗာန်အကြောင်းညင်းတာတွေမရှိဘူးလားအေးနိဗ္ဗာန်အကြောင်းအကြီးကျယ်ညင်းကြတယ်တချို့ကလည်းအယောင်လင်းရှိတယ်တချို့ကလည်းမရှိဘူးအေးတချို့ကဘလို့နဲ့အဲ့လိုမျိုးအမျိုးမျိုးတွေလက်ပတ်ပြီးတော့ညင်းညခုံညတယ်တကယ်တမ်းကတော့နိဗ္ဗာန်နိဗ္ဗာန်ဆိုတာကိုညင်းနေမဲ့အစားအဲ့ဒီသက္ကလုံလေးကိုလေ့လာကြည့်ရင်ဘူကောင်းတယ်ဘယ်ဟာကိုလေ့လာရသက္ကလုံလေးကိုလေ့လာကြည့်ရင်ဘူကောင်းတယ်နိဗ္ဗာန်ရဲ့သဘောကိုနိဗ္ဗာန်ဆိုတဲ့ဒီသက္ကလုံကနေပြောပြနေတာရှိတယ်နိဗ္ဗာန်လို့ရေးတဲ့နေရာမှာနငယ်လုံကြီးတင်ဘာထချိုက်နှလုံးဆင့်ဘုဘကရေးချာလေးနဲ့ဘာလေးလှုပ်တာလဲနငယ်အသက်လေးနဲ့ဖတ်တော့ဘလို့ဖတ်လဲနိဗ္ဗာန်လို့ဒီလိုစလုံးကိုမြန်မာလိုဖတ်ကြတယ်။အဲ့ဒီနိဗ္ဗာန်ဆိုတဲ့သက္ကလုံလေးကိုဘလောက်ဖတ်နေဖတ်နေသူ့ရဲ့မူရင်းစလုံးမှမလေ့လာရင်သူ့ရဲ့အဓိပ္ပာယ်နားလည်ဖို့မလွယ်ဘူးပေါ့။နိဗ္ဗာန်ဆိုတဲ့သက္ကလုံသည်မြန်မာစကားစစ်စစ်မဟုတ်ဘူး။ပါဠိသက်ဩဟာရတဲ့။ဘာဩဟာရ?ပါဠိသက်ဩဟာရ။ပါဠိသက်ဝဟာရဆိုတာပါဠိကသက်ဆင်းတဲ့ဝဟာရကိုဘာဝဟာရပါဠိသက်ဝဟာရပါဠိကသက်ဆင်းလို့ပါဠိသက်ဝဟာရနိဗ္ဗာန်ဆိုတဲ့မူရင်းသက္ကလုံလေးကိုကြည့်ရင်နိဗ္ဗာနမူရင်းကပါတယ်လေနိဗ္ဗာနအဲ့ဒီနိဗ္ဗာနဆိုတဲ့သက္ကလုံလေးကို Entomological Study ရှုထောင့်ကနေကြည့်ကြည့်ရင်ရင်းမြစ်ဝဟာရတိဆောက်ထားပုံကိုလေ့လာကြည့်ရင်နိနဲ့ဝါနနဲ့တွဲထားတာတဲ့။ဘာနဲ့ပါတွဲ?နိနဲ့ဝါနနဲ့တွဲဆက်ထားတယ်။နိဆိုတာချုပ်ငြိမ်းခြင်းတဲ့။နိကဘာလဲလဲ?ချုပ်ငြိမ်းခြင်း extension ဖြစ်တာကိုပြောတာ။ဝါနဆိုတာကတက်မတ်မှုတောင်းတမှုတဏှာပြောကြည့်ပါဦး။ဝါနဆိုတာကတက်မတ်မှုတောင်းတမှုတဏှာ craving ကိုပြောတာ။အဲ့လိုဆိုတော့ဒီသက္ကလုံနှလုံးကိုရှင်ပြီးတော့ကြည့်လိုက်ရင်ပေါင်းပြီးကြည့်လိုက်လို့ရှင်ရင်တက်မတ်မှုချုပ်ငြိမ်းရာတောင်းတမှုချုပ်ငြိမ်းရာတဏှာချုပ်ငြိမ်းရာကိုဘာလို့ခေါ်လဲနိဗ္ဗာန်လို့ခေါ်တာ extension of craving ပေါ့နော်တက်မတ်မှုတောင်းတမှုတွေချုပ်ငြိမ်းသွားတဲ့သဘောကိုနိဗ္ဗာန်လို့ခေါ်တာဆိုတော့အဲ့လိုဆိုတော့ဒုသူရစင်များငင်းခုန်နေမဲ့အစားနိဗ္ဗာန်နဲ့ကိုယ်နဲ့နှီးသလားမနှီးဘူးလားဆိုတာကိုတခြားမမေးဘဲနဲ့ကိုယ့်ကိုယ်ကိုပြန်မေးကိုယ့်ကိုယ်ကိုပြန်ကြည့်လို့မရဘူးလားတက်မတ်မှုတွေတာမှုတွေနေသွားလေလေနိဗ္ဗာန်နဲ့နှီးလေလေတက်မတ်မှုတွေတာမှုအားတွေများလေလေနိဗ္ဗာန်နဲ့ဝေးလေလေဆိုတာသဘောပေါက်ဖို့လိုသလားမလိုလားအဲ့လိုဆိုတော့နိဗ္ဗာန်ကိုရခြင်းရောက်ခြင်းရင်ဘာကိုလျှော့ချရေးလုပ်ရတက်မတ်မှုတွေတာမှုတဏှာကိုလျှော့ချရေးလုပ်ငန်းလုပ်ရမယ်ဟုတ်တယ်မို့လားအေးတက်မတ်တဲ့သဘောတောင်းတတဲ့သဘောတွေကိုတဘဝမှာနည်းနည်းတဘဝမှာနည်းနည်းနဲ့တို့သူတော်စင်များလျှော့ချဖို့လိုသလားမလိုဘူးလားခုဥပမာအဖြစ်ကြည့်ရင်ခုဓမ္မဒါနလုပ်တာမရှိဘူးလားအဲ့ဒီဓမ္မဒါနလုပ်ခြင်းသည်ကိုရှာထားတဲ့ပစ္စည်းကိုသူတော်ဘာပေးရတာမရှိဘူးလားသူတော်ဘာကိုပေးရတယ်ဆိုတော့ကိုရှာထားတဲ့ပစ္စည်းကိုလူတိုင်းလူတိုင်းဒီမတတ်မှတ်ဘူးလားတတ်မှတ်တယ်လူတိုင်းတတ်မှတ်တယ်အဲ့ဒီတတ်မှတ်နေတဲ့စိတ်လေးကိုယာယီအားဖြင့်နော်သူ့ကိုနိုင်အောင်တတ်ပြီးတော့ရှာထားတဲ့တွေကနေသူတော်ဘာကိုလှူလိုက်တာဒီအဲ့ဒါတတ်မှတ်မှုလျှော့ချရေးလောက်တာဘာလောက်တာတက်မှတ်မှုလျှော့ချရေးလောက်တာတက်မှတ်မှုနည်းလေလေဘောဘကလည်းပဲဒုက္ခကနည်းလေလေပြောကြည့်ပါဦးတက်မှတ်မှုနည်းလေလေဒုက္ခကနည်းလေလေဒုက္ခနည်းသွားလေလေနိဗ္ဗာန်နဲ့လည်းနီးလေလေမဖြစ်ဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များသစ္စာ၄ပါးကိုကြည့်ကြည့်ရင်ရှင်းဆုံးကဘာသစ္စာဒုက္ခသစ္စာဟုတ်တယ်မို့လားဒုတိယကဘာသစ္စာသမုဒယသစ္စာနော်ဒုက္ခသစ္စာသည်အကျိုးသစ္စာဘာသစ္စာအကျိုးသစ္စာဒုက္ခဘာကြောင့်ဖြစ်တာလဲသမုဒယကြောင့်ဖြစ်တာ attachment တွေကြောင့်ဖြစ်နေတာဟုတ်တယ်မလားတက်မတ်မှုတွေတာမှုတဏှာကြောင့်ဘာဖြစ်တာဒုက္ခတွေဖြစ်တာအဲ့လိုဆိုတော့ဒုသူရောစင်များ
ဒုက္ခကိုလျှော့ရမှာလားတဏှာကိုလျှော့ရမှာလားတဏှာကိုလျှော့ရဘာလို့လဲပြောတော့အကျိုးကိုလျှော့လို့မရဘူးဘာကိုလျှော့မှာအကြောင်းကိုလျှော့မှာသမှုရိယတဏှာကိုလျှော့မှာဘာကယော့မှာဒုက္ခကယော့မှာဟုတ်တယ်မလားဒုက္ခယော့မှာဘယ်သူနဲ့ဤမှာလဲနိဗ္ဗာန်နဲ့ဤမှာအဲ့ဒါကြောင့်မို့ဒုသူရောစင်များရနေတဲ့ဘဝခိုက်တန်လေးမှာတက်ဆွမ်းသမျှတက်မှတ်မှုတောင်းတမှုတဏှာတွေကိုလျှော့ချဖို့လိုသလားမလိုလားအဲလိုအပ်တယ်အဲ့ဒါမျိုးလျှော့ချနိုင်ရင်ဒုက္ခဟာလိုလိုယော့သွားတာမရှိဘူးလားအလိုလိုယော့သွားဥပမာအဖြစ်ဦးဇင်းတို့ခုဒီဘဝကိုပဲကြည့်ကြည့်ပေါ့ဦးဇင်းတို့အမျိုးသားဘဝဒီဘဝလာပြီးတော့ဖြစ်တယ်အမျိုးသားဘဝဖြစ်ပြီးတော့တို့သူတော်စင်တို့လိုလောကထဲမှာနေခဲ့ပြီးတော့အိမ်အောင်ကြလာတာမဟုတ်ဖ ೇನೆ ဦးဇင်းတို့ကလောကလူပေါင်ကနေစွန့်ခွာပြီးတော့သင်္ကန်းဝစ်လိုက်တာမရှိဘူးလားအဲသင်္ကန်းဝစ်လိုက်တယ်အဲ့လိုသင်္ကန်းဝစ်လိုက်တဲ့အတွက်ကြောင့်မို့ဇနီးမယားရှိသေးလားမရှိဘူးဇနီးမယားမရှိတဲ့အတွက်ကြောင့်သမီးသားရှိသေးလားမရှိတော့ဘူးတို့သူတော်စင်များအခုဦးဇင်းတို့လိုအမျိုးသားဘဝရတဲ့ပုဂ္ဂိုလ်အိမ်တော်ရှိတဲ့ပုဂ္ဂိုလ်နဲ့ဦးဇင်းတို့လိုအိမ်တော်မရှိကြတဲ့ပုဂ္ဂိုလ်ကိုရှင်ကြည့်ရင်နော်ဒုက္ခရှင်တူရဲ့လားဒုက္ခရှင်မတူဘူးဒါနိဗ္ဗာန်ကိုရောက်သေးတာမဟုတ်ဘူးတမတ်မှုကိုကျော့လိုက်လို့ဒုက္ခကယော့သွားတာပြောကြည့်ပါဦးတမတ်မှုကိုကျော့လိုက်လို့ဒုက္ခကယော့သွားတာအေးတကယ်တမ်းကလူသားတိုင်းလူသားတိုင်းဒီချမ်းသာတဲ့သူပဲဖြစ်ဖြစ်ဆင်းရဲတဲ့သူပဲဖြစ်ဖြစ်နော်အာနာရီပါဝါရီရှိတဲ့သူပဲဖြစ်ဖြစ်မရှိသူပဲဖြစ်ဖြစ်လူမှန်ရင်ဒုက္ခကင်းရဲ့လားမကင်းမှုကိုကလည်းပဲဒုက္ခအဲ့ဒီဒုက္ခနဲ့ရှိနေတဲ့ကိုကနေပြီးတော့နောက်တစ်ယောက်ကိုစိတ်ဝင်တစားနဲ့သွားလိုက်ပြီးတော့အဲ့ဒီပုဂ္ဂိုလ်နဲ့သွားပြီးတော့အိမ်အောင်ကြရင်ကိုကလည်းတဒုက္ခသူကလည်းတဒုက္ခဘယ်နှဒုက္ခဖြစ်တော့ပေါင်းလိုက်တော့နှစ်ဒုက္ခဖြစ်တော့ဟုတ်တယ်မလားအဲ့ဒီနှစ်ဒုက္ခကနေပေါင်းဖက်လိုက်တဲ့အခါသုံးဒုက္ခဖြစ်လာတာမရှိဘူးလားဘလို့ဖြစ်လာလဲသုံးဒုက္ခကလေးလေးတယောက်မွေးလာရင်နောက်ထပ်ဒုက္ခလာတာပဲဟုတ်တယ်မို့လားနောက်တယောက်မွေးလာရင်နောက်ထပ်ဒုက္ခတိုးလာတာမရှိဘူးလားအေးဘာလို့လဲပြောတော့အကြောင်းတရားကတို့သူတော်စင်များဒုက္ခကိုဖန်တီးခဲ့လို့နောက်ကအကျိုးဒုက္ခတွေလည်းဇက်တိုက်လိုက်လာတာမရှိဘူးလားအဲ့ဒါကြောင့်ကိုကဒုက္ခကိုကနေယူလိုက်တဲ့လူကဒုက္ခနှစ်ဒုက္ခပေါင်းဖက်လိုက်တော့သုံးဒုက္ခလေးဒုက္ခငါးဒုက္ခတွေမလာဘူးလားเอ้ยไอ้ละမျိုးတန်းစီပြီးတော့သွားတော့တို့သူတော်စင်များไอ้ละမျိုးအိမ်တော်ကြတာဒီတန်းကြီးနေလို့ရသေးလားမရတော့ဘူးတယောက်ကပူဇာရင်ဘယ်လိုလေးဝှစ်ခြင်းနဲ့ဘယ်လိုလေးစားခြင်းနဲ့ဆိုမဖြစ်ဖြစ်အောင်လုပ်ပေးရတာတွေမရှိဘူးလားအဲ့ဒီတည်းမှာကြီးလိုက်ရင်တရားတာတွေမတရားတာတွေပါလာတာမရှိဘူးလားအေးနောက်သားသမီးလေးတွေရှိလာတော့သားသမီးလေးတွေရဲ့ရှိရေးသို့သူတော်စင်တို့ပူဝါတာတွေမရှိဘူးလားအေးပညာရေးနဲ့ပတ်သက်ပြီးတော့သို့သူတော်စင်များကိုသားသမီးလေးတွေပူဝါတယ်အရွယ်လေးရောက်လာလို့အပူယော့သွားမှမဖြစ်နဲ့ပိုးပူလာတယ်ဟုတ်တယ်မို့လားအေးအရွယ်လေးရောက်လာတဲ့အခါကျတော့လည်းသူ့ဘဝလေးရှောက်လန်းတဲ့အခါလူပေါင်းများမှားသွားမှာလားနော်ဒီလိုမှားသွားလို့ရှိရင်ပြဿနာတွေနောင်ဘယ်လိုများဖြစ်လာမလဲလို့ပူဝါတာတွေမရှိဘူးလားအဲ့ဒီကနေပြီးတော့အိမ်အောင်ကြသည်ထိအိမ်အောင်ကြပြန်တော့လေပူးနေရတာမရှိဘူးလားအစင်မပြေရဲ့လားဒါမျိုးလေးတွေနဲ့တန်းစီပြီးတော့ဟိုဘက်ကမြည်တွေမြစ်တွေညသည်ထိဒုက္ခတွေတန်းစီသွားတာမရှိဘူးလားအဲ့ဒါကြောင့်ဒုက္ခတစ်ခုကိုဖန်တီးလိုက်ရင်နောက်ကဒုက္ခတွေတန်းစီသွားတာမရှိဘူးလားအေးအဲ့ဒါကြောင့်မို့ဥစဉ်တို့အခုဒီဘဝမှာတကယ်တရားသူတရားမြတ်ရနေတာတော့မဟုတ်ဘူးဒါပေမဲ့အခုဒီဘဝမှာကိုတာမန်လူနဲ့ကြည့်ရင်ဒုက္ခတွေယော့နေတာမရှိဘူးလားအေးဒုက္ခတွေယော့နေနောက်တစ်ခုရှိတာကတို့သူတော်စင်များကုသိုလ်ဖြစ်မှုမဖြစ်မှုကိုကြည့်လိုက်တဲ့နေရာမှာလဲအများကြီးကြွာချားသွားကြတယ်တို့သူတော်စင်တို့ခုမနှက်ခင်းလင်းလာရင်အိမ်မှာထမင်းချက်တာမရှိဘူးလားဘယ်သူတွေစားဖို့လဲတို့သူတော်စင်တို့စားဖို့နဲ့ကိုယ့်ရဲ့သားသမီးတွေစားဖို့လိုရတာမရှိဘူးလားအဲ့လိုမျိုးမနှက်ခင်းလင်းလာတာနဲ့တပြိုင်နဲ့ချက်ရပြုတ်ရတယ်ချက်ရပြုတ်ရပြီသူတို့ကိုကျွေးတယ်အဲ့လိုမျိုးကျွေးတဲ့နေရာမှာတို့သူတော်စင်တို့ကျွေးနေတဲ့အကျွေးကိုသွားပြီးတော့ကြည့်ရင်တန်ရောစင်နဲ့ကျွေးနေကြတာဘာနဲ့ကျွေးတာ
三幺镇呢追加了，好点么啦？后你的话个，你比如说都江丹啊追了，叫做三幺镇呢好些啦。我好苦，后你的话个，你追你那里叫做共产党有撇多，喏，哎，都在以为的几段路，三百里么差难多的，你查嘛？那个在哪家的？牛舌的咖喱，沙家的在不过的撇比如。地大的那大红木十来米了，长嘞。今年这苗子的地十来米了，包通哪里没？都变了木多严重嘛！地大的那呢不得米了，即使天灯也没不够的，包哪里没？是嘞？几月前呢？绝没你那么修了？哎，几月之前丢也了？没丢不？今年天边你后年来丢也了？没丢？哎，哎，那叫木，多多少钱呀？我往这口牙拉的，开点嘛，这么木，当这木里的，真的那面小钱也没搞木啦，哎，真的那面小钱也，这么木小也，爸爸要多嘞，都怕爸要，都怕要也，反正你们嘞，那边嘞，你们除了都多少钱呀？哎，这不包苦，哎，那叫那边嘞不得比了，人空里面是啊，这么木当这木求人多也无把路过嘞。那边路口哎，路都不包庇了，个个个把小车样的，这么木当这木算来那面小车不路的那么流了，哎，俺们有小车庇了，多多了这面那边的泥昂多呀没，没走完路线那边摇把么啦，没摇不那边皮肉，这皮皮那罗水泥不罗么流了，流嘞这皮皮那这不娃娃奶奶。这不我妈奶奶了，我得接水果，端你不留嘞。哎，咱有嘞端你没水，那收嘛没要奶奶啦，要奶奶听你阿哩嘛。多多罗人家那边我端的那样嘛，那边没呀讲的呀，苏拉里西的，巴的呀。那边没呀讲的呀，苏拉里西的，苏包人翘巴阿的，沙皮马的呀，喏，本那巴来嘞。哎，苏包人翘巴西的。哎，你瞧把我都多少人呀？没打差不留了不？哎，那把人来表演，南北这个，这个年轻人的钱嘛，没年轻人有几个？这个年轻人的钱嘛，没年轻人，这个年纪也没钱嘛，把老王嘞，年也没，没年无所言，都多少人呀？哎，不过的，把没也难嘞，你把没也难不？哎，那叫内边我押金，这个年轻人的钱嘛，八六啊，年轻也没，这个年轻人的钱嘛，没年轻人，内边我没押内幕，哎，那南北的，那南北那个，这个奇妙人的钱嘛，没奇妙钱，就几个，这个奇妙人的钱嘛，没奇妙钱。多多罗人路也是一个奇妙的呢，钱是有啦，是的，乌巴马阿姐，谁的这个表娘多比了，现在的文拉比所言，阿里谁的个缅甸比我没留啦，瓦利亚呢缅甸比我留的，瓦利亚呢缅甸比了奇妙比我留的，阿他们有奇妙木没西乌所言，阿里不过也谁的这批评呢，建议多比了，爸妈没留言，那帮哑巴们啦，没哑巴。哎，那叫木水果，奇妙在那吃嘛，没奇妙人来呗，那边我没养那木，不能有牙吧，那没有牙吧，叫地方把来嘞。水果，你吃在那吃嘛，没你吃进。水果，奇妙在那吃嘛，没奇妙进。弄那么总结了，水果，虽然是在那吃嘛，没虽然是进。有几个？这个宣兰是真的钱吗？没宣兰是钱，宣宣别别骗也没钱吗？这下把骗呀，宣宣别别骗你也没。哎，咱们宣宣别别骗也没钱吗？没宣没别骗你人来呗，哎，你不够的，把没压奶母，那关我没压奶母的，不能有压的。有几个？把来嘞，这个你吃真的钱吗？没内恰心，这个奇妙真的钱吗？没奇妙心，这个宣兰是真的钱吗？没宣兰是钱，
နောက်နံပါတ်၄ကြတော့စိတ်ကိုလိလိယူရှုတဲ့နဲ့အချိန်မှာလိလိယူမရှုခြင်းနဲ့ပြောကြည့်ပါစိတ်ကိုလိလိယူရှုတဲ့နဲ့အချိန်မှာအဲလိလိယူရှုတယ်ဆိုတာဥပေက္ခပြုတာကိုပြောတာဟုတ်တယ်မလားဥပေက္ခပြုတဲ့နဲ့အချိန်ကိုမလုပ်ရမလဲဥပေက္ခပြုပေးရမယ်ဥပေက္ခမပြုနိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုမရနိုင်ဘူးတဲ့ကဲဘယ်နှမျိုးရသွားလေမျိုးကဲပြောကြည့်ပါအောင်ပါတယ်လေစိတ်ကိုချင်းမြောက်တဲ့အချိန်မှာမချင်းမြောက်ခြင်းစိတ်ကိုရှင်လန်းစေတဲ့အချိန်မှာမရှင်လန်းစေခြင်းစိတ်ကိုလိလိယူရှုတဲ့အချိန်မှာလိလိယူမရှုခြင်းနဲ့ဘယ်နှချက်ရကဲနောက်တစ်မျိုးကြည့်လိုက်လို့ရှင်နှလုံးသွင်းယုံညံ့ခြင်းနဲ့ပါတယ်လေနှလုံးသွင်းယုံညံ့ခြင်းဆိုလိုချင်တာကသဘောထားယုံညံ့တာကိုပြောတာ။ဘာယုံညံ့တာ?သဘောထားယုံညံ့တာစိတ်ဓာတ်ကယုံညံ့နေရင်နိဗ္ဗာန်ရပါမလား?အဲဘလို့နီးနဲ့မှမရဘူး။အဲဒါကြောင့်မို့နှလုံးသွင်းယုံညံ့ရင်လေအဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်မရနိုင်ဘူးတဲ့ဘယ်နှမျိုးရသွား။ကဲနောက်ဆုံးတစ်မျိုးကြတော့သက္ကာယအပေါ်မှာမွေးလျော်ခြင်းတဲ့ပြောကြည့်ပါဦး။သက္ကာယအပေါ်မှာမွေးလျော်ခြင်းတို့သူတော်စင်များတရားတွေနာတဲ့အခါသက္ကာယတို့သက္ကာယဒိဋ္ဌိတို့ကြားဘူးတယ်မဟုတ်လားအေးသက္ကာယဆိုတဲ့စကားလုံးလေးကိုလည်းညံမာလိုလေးရှင်းရှင်းလင်းလင်းသိဖို့လိုတယ်ပေါ့သက္ကာယဆိုတာသကာယနှလုံးပေါင်းထားတာနော်ဘာနဲ့ပါလဲသရေကာယရေပေါင်းဆက်ထားတာတဲ့သသင်ရှားရှိသောကာယကခန္ဓာ၅ပါးသက္ကာယဆိုတာသင်ရှားရှိသောခန္ဓာ၅ပါးပြောကြည့်ပါသင်ရှားရှိသောခန္ဓာ၅ပါးအဲ့ဒါကိုဘာလို့ခေါ်လဲသက္ကာယသင်ရှားရှိတဲ့ခန္ဓာ၅ပါးဆိုတာကအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ခန္ဓာဘယ်နှပါး၅ပါးရှိတယ်ဘာတွေလဲပြောရင်ရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဘယ်နှပါးလဲဒီ၅ပါးပဲရှိတာသူ့မှာကိုယ်မှာဟုတ်တယ်မဟုတ်လားဒီ၅ပါးတွေပေါင်းဆက်ပြီးတော့အလုံးလုံးနေတာကိုလူလို့ခေါ်နေကြတာဟုတ်တယ်မဟုတ်လားအဲ့လို့ဆိုတော့ရူပခန္ဓာဆိုတာဘာတွေစုထားလဲရုပ်တရားတွေစုထားတယ်ဘာတွေစုရုပ်တရားတွေစုထားတယ်ဝေဒနာခန္ဓာကဘာတွေစုလဲခံစားမှုတွေကိုစုထားတယ်။ချမ်းသာ၊ဆင်းရဲခံစားတာတွေမရှိဘူးလား။အဲ့ဒီခံစားမှုတွေကိုစုစည်းထားတယ်။သင်ညက်ခန္ဓာကဘာတွေစုထားလဲ။မှတ်သားမှုတွေကိုစုစည်းထားတယ်။အဲ့လိုဆိုတော့ရုပ်တရားအစုရဲ့ခံစားမှုအစုရဲ့မှတ်သားမှုအစုရဲ့သင်္ခါရခန္ဓာကြတော့ဘာကိုစုစည်းထားလဲ။ပြုပြင်စီရင်တတ်တဲ့သဘောတွေ။ဘာလဲ။ပြုပြင်စီရင်တတ်တဲ့သဘောတွေ။အဲ့ဓာရီကိုစုစည်းထားတယ်။နောက်ဝိညာဉ်နဲ့ခန္ဓာဆိုတာအတိတရားတွေစုထားတယ်။ဘာတွေစုတာ?အဲ့လို့ဆိုတော့ခန္ဓာ၅ပါးဆိုတဲ့ဒီတရား၅ပါးကိုသက္ကာယပါတယ်လေသက္ကာယအဲ့ဒီ၅ပါးပြင်ဦးဇင်းတို့တဏ္ဍာန်ဒီပြင်ရှိသေးလားမရှိတော့အဲ့ဒီမရှိတော့တဲ့အရာကိုလွဲလွဲမှားမှားနဲ့ဘလို့ထင်သွားလဲပြောရင်ဒီခန္ဓာ၅ပါးအပြင်ဘယ်တော့မှမသေးတဲ့အတ္တရှိတယ်လို့ယူသွားတာပါတယ်လေဘယ်တော့မှမသေးတဲ့အတ္တအသက်လိပ်ပြာဝိညာဉ်ကောင်းလေးရှိတယ်လို့ယူသွားတာကိုလွဲသွားတဲ့အတွက်ကြောင့်ဒိဋ္ဌိမူရင်းရှိတဲ့ခန္ဓာ၅ပါးအပြင်နော်အတ္တအသက်လိပ်ပြာဝိညာဉ်ကောင်းလေးပါရှိနေတယ်လို့ယူသွားရင်အဲ့ဒါဒိဋ္ဌိဖြစ်သွားတယ်။သူတို့နှစ်ခုကိုပေါင်းပြီးဘာလို့ခေါ်တာလဲ။သက္ကာယဒိဋ္ဌိသင်ရှားရှိတဲ့ခန္ဓာ၅ပါးရဲ့အပြင်အတ္တအသက်လိပ်ပြာဝိညာဉ်ကောင်ရှိတယ်လို့ယူဆသွားတာကိုသက္ကာယဒိဋ္ဌိတဲ့။အခုဒီမှာပြောမှာသက္ကာယဘာလဲလဲ။သက္ကာယအဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးဒီရုပ်လေးကိုတပြင်းပြင်းဒီခံစားမှုလေးအပေါ်မှာပဲတည်ပြီးတော့နေတယ်မတ်သားမှုလေးတွေနဲ့ဓာရီနဲ့ကြည့်တဲ့ဒုသူတော်စင်များအဲ့ဒီတရားတွေအပေါ်မှာစွဲစွဲလန်းလန်းလေးသွားပြီးတော့ဖြစ်နေရင်
ပျော်မွေ့နေရင်အဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ရနိုင်သေးလားမရနိုင်ဘူးတဲ့အဲ့ဒါကြောင့်မို့စုပေါင်းရင်နိဗ္ဗာန်မရကြောင်းတရားဘယ်နှပါးတယ်6ပါးရှိတယ်ဗာရင်လည်းပြောရင်စိတ်ကိုနှိမ်ချတဲ့အချိန်မှာမနှိမ်ချခြင်းစိတ်ကိုချင်းမြောက်တဲ့အချိန်မှာမချင်းမြောက်ခြင်းစိတ်ကိုရှင်လန်းစီတဲ့အချိန်မှာမရှင်လန်းစီခြင်းစိတ်ကိုဒိဋ္ဌိရှုတဲ့အချိန်မှာဒိဋ္ဌိမရှုခြင်းနှလုံးသွင်းယုံညံ့ခြင်းတက္ကရာအပေါ်မှာမွေ့လျော်ခြင်းနဲ့ဘယ်နှမျိုးလဲအေး6မျိုး6ပါးအဲ့ဒီ6ပါးရှိနေရင်အဲ့ဒီပုဂ္ဂိုလ်ဘာနဲ့ဝေးနေဦးမှာလဲနိဗ္ဗာန်နဲ့ဝေးနေဦးမှာပဲတဲ့အဲ့ဒါကြောင့်မို့နိဗ္ဗာန်ကိုတဏ္ဍာနဲ့တော့နိဗ္ဗာန်ကိုသိဖို့လွယ်ရဲ့လားမလွယ်ဘူးရောက်ဖို့လွယ်ရဲ့လားမလွယ်ဘူးအေးအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုရောမြတ်ကဒီနိဗ္ဗာန်နဲ့ဆက်ဆက်ပြီးတော့တန်ဃာတော်များယဟန်တော်တွေကိုဘုရားရှင်ကိုရောမြတ်ကတရားဟောတယ်တဲ့အဲ့ဒီသုတ်တော်ဒီဦးဇင်းတို့သာသနာ့နယ်ပယ်မှာတော့ထင်ရှားတဲ့သုတ်တော်ပေါ့ဒါရုခ္ခန္တောပမသုတ်တံတဲ့ဘာသုတ်တံဓာရုခန္ဓောပမနော်ဓာရုခန္ဓာနဲ့ဥပမရဲ့သုတ်တရဲ့၃ခုကိုစက်ထားတာဓာရုခန္ဓာဆိုတာတစ်တုံးလို့အဓိပ္ပာယ်ရဘာလို့အဓိပ္ပာယ်ရတစ်တုံးဥပမကဥပမတင်စားတာတစ်တုံးနဲ့ဥပမတင်စားပြီးဟောတဲ့သုံးတဲ့ပြောကြည့်ပါဦးတစ်တုံးနဲ့ဥပမတင်စားပြီးဟောတဲ့သုံးပါဠိလိုပြောရင်ဓာရုခန္ဓောပမသုတ်တံပြောကြည့်ပါဦးဓာရုခန္ဓောပမသုတ်တံဘာနဲ့ဥပမာပေးတာလဲလေတစ်တုံးနဲ့ဥပမာပေးပြီးတော့ဘုရားကတရားဟောဒီတရားကိုဟောတဲ့အချိန်မှာဘုရားရှင်ကိုရောမြတ်ကဘယ်မှာသတင်းသုံးနေတာလဲပြီးတော့ကောတံပီကြီးတဲ့ပဲပြည်တဲ့ကောတံပီပြည်မှာသတင်းသုံးနေအဲ့ဒီကောတံပီပြည်မှာသတင်းသုံးနေအခိုက်တံတန်ဃာတော်များနဲ့ဘုရားရှင်ကိုရောမြတ်တို့ဒီဂင်္ဃာမြေကန္နာကြွရဲဘယ်ကိုကြွ။အေးဂင်္ဃာမြေကန္နာကြွတဲ့အခါကျတော့အဲ့ဒီဂင်္ဃာမြေထဲမှာတစ်တုံးတုံးမျောနေတာကိုဘုရားကတွေ့ပြီးတော့ယန္တို့ဟိုးဂင်္ဃာမြေထဲကိုကြည့်လိုက်ကြစမ်းတစ်တုံးတုံးမျောနေတာတွေ့လားလို့အဲ့ဒါမျိုးပြောတော့ယန္တော်များကတွေ့ပါတယ်ဘုရားဆိုပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီတစ်တုံးကိုကြာပြီးတော့ရန်တော်တို့ကိုတရားဟောတယ်အဲ့ဒါဘယ်လိုဘုရားရှင်ကိုယ်တော်မြတ်ကရန်တော်တွေကိုဟောလဲလို့ငါရှင်တို့ဒီတစ်တုံးကြီးဟာဟိုးနောက်ဆုံးကြည့်ကြည့်လိုက်ရင်သူ့ရဲ့ပန်းတိုင်ကပင်လေကိုရောက်ရမှာဘယ်ကိုရောက်ရမှာဘာကြီးရောက်မှာလဲတစ်တုံးဒီတတုံးကြီးဟာပင်လေကိုရောက်ရမှာတပြည့်ပြည့်နဲ့ချောင်းကလာတာပဲဖြစ်ဖြစ်မြစ်ကလာတာပဲဖြစ်ဖြစ်နောက်ဆုံးမှာပဲသွားဆုံးတယ်ပင်လေထဲမှာဆုံးသက်တယ်ဟုတ်တယ်မလားအဲ့ဒီပင်လေစီကိုဒီတတုံးကြီးဟာသွားရအဲ့ဒါမျိုးသွားတဲ့နေရာမှာရှစ်နေရာမှာညိမနေတင်မနေမှအဲ့ဒီတတုံးကြီးဟာဘယ်ရောက်မှာလဲပင်လေကိုရောက်မှာအဲ့ဒီရှင်းနေရပါရီလေလို့ပြောတော့ဒီဘက်ကန်းလေမတင်ပါတဲ့ပြောကြည့်ပါအေးလေကနေလာလိုက်လို့လေကတိုက်လိုက်မယ်ခပ်ပြင်းပြင်းတိုက်လိုက်မယ်ဆိုရင်အဲ့ဒီတစ်တုံးကြီးဟာတို့ရက်နေတဲ့ဒီဘက်ကန်းလာတင်ရင်လည်းပဲအဲ့ဒီတစ်တုံးကြီးပင်လေရောက်ပါဦးမလားမရောက်တော့အဲ့ဒါကြောင့်မို့ဒီတစ်တုံးကြီးပင်လေကိုရောက်ဖို့ဆိုရင်ဒီဘက်ကန်းလေမတင်ပါတဲ့ပါတယ်လေဒီဘက်ကန်းလေမတင်ပါနောက်နံပါတ်2ဟိုဘက်ကန်းလေမတင်ပါတဲ့ပြောကြည့်ပါဟိုဘက်ကန်းလေမတင်ပါအေးတကယ်လို့ဒီတစ်တုံးကြီးတို့ဘက်ကန်းတော့မတင်ဒါပေမဲ့လီလာလို့အဲ့ဒီလေနဲ့တိုက်လိုက်လို့ဟိုဘက်ကန်းသွားပြီးတော့တစ်တုံးကြီးကတင်နေမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီတစ်တုံးကြီးဟာဘယ်မရောက်တော့ပင်လေတဲကိုမရောက်တော့အဲ့ဒါကြောင့်မို့တစ်တုံးကြီးပင်လေကိုရောက်ဖို့ဆိုရင်ဒီဘက်ကန်းလေမတင်မဟိုဘက်ကန်းလေမတင်မနောက်နံပါတ်3ရေလေမှလည်းမမြုပ်မပါတယ်လေ
ရေလဲမာလဲမမြုံမအခုမျောနေရဲ့တန်းလန်းကနေပြီးတော့အကြောင်းကြောင်းကြောင့်ရေလဲမာမြုပ်သွားလို့ရှင်ရင်လဲပဲအဲ့ဒီတတုံးကြီးဟာပင်လဲရောက်ပါအောင်မလားမရောက်တော့ဘူးအဲ့ဒါကြောင့်မို့ပင်လဲကိုရောက်ဖို့ဆိုရင်ဒီဘက်ကန်းလဲမတင်မှဟိုဘက်ကန်းလဲမတင်မှရေလဲမာလဲမမြုပ်မှဘယ်နှချက်ရကဲနောက်တစ်ချက်နံပါတ်4ကျတော့တောင်ပေါ်မှာလဲမတင်ပါတဲ့ပြောကြည့်ပါဦးတောင်ပေါ်မှာလဲမတင်ပါအေးဒုသူရောစင်များအဲ့ဒီညောနေတဲ့ဒီတတုံကြီးဟာညစ်သေးမှာတောင်ထိုးနေတဲ့နေရာတွေရှိတယ်အဲ့ဒီနေရာတွေသွားပြီးတော့လိုင်းကအချိန်နဲ့လေတိုက်လို့များအဲ့ဒီတောင်ပေါ်ကိုသွားတင်ရင်လဲပဲအဲ့ဒီတတုံကြီးပဲမရောက်တော့ပင်လေတဲ့ကိုမရောက်တော့ဘူးတဲ့ပင်လေရောက်ဖို့ဆိုရင်ဒီဘက်ကံလေမတင်မဟိုဘက်ကံလေမတင်မရေလေမလည်းမမြုပ်မတောင်ပေါ်မလည်းမတင်မတဲ့နောက်နံပါတ်5ကျတော့လူဆယ်ချင်းလည်းမခံရမတဲ့ဗါတယ်လေလူဆယ်ချင်းလည်းမခံရမအေးတစ်တုံးမျောလာတဲ့အခါတို့သူတော်စင်များရည်နာနီးတဲ့ပုဂ္ဂိုလ်ပို့ပြီးတော့သိလိမ့်မယ်ပေါ့နော်မြစ်တွေချောင်းနေမူးတွေနံနေတဲ့ပုဂ္ဂိုလ်သည်ရည်လာတဲ့အခါတစ်တုံးတွေမျောလာရင်အဲ့ဒီတစ်တုံးတွေကိုလိုက်လိုက်ဆဲကြတာမရှိဘူးလားအဲ့ဒါမျိုးလူဆဲသွားမယ်ဆိုရင်လည်းပဲအဲ့ဒီတစ်တုံးကြီးဟာပင်လဲရောက်ပါအောင်မလားမရောက်တော့ဘူးဘယ်နှချက်ရပါ့ငါးချက်ရပြောကြည့်ပါအောင်ဒီဘက်ကံလဲမတင်မဟိုဘက်ကံလဲမတင်မရည်လေမလဲမမြုပ်မတောင်ပေါ်မှာလဲမတင်မလူဆဲချင်းလဲမခံရမဘယ်နှချက်ရပါဒဲနောက်တစ်ချက်ကျတော့နတ်ဆဲချင်းလဲမခံရမတဲ့ဗါတယ်လေနတ်ဆဲချင်းလဲမခံရမတကယ်လို့နတ်တွေကနေပြီးတော့သဘောကျပြီဒီတစ်တုံးကြီးကိုဆဲသွားမယ်ဆိုလို့ရှင်လဲပဲအဲ့ဒီတစ်တုံးကြီးဟာပင်လဲရောက်သေးလားမရောက်တော့ဘူးအဲ့ဒါကြောင့်နတ်ဆယ်ချင်းခံရရင်လည်းပဲဒီတစ်တုံးဟာပင်လည်းမရောက်တော့ဘူးတဲ့ဘယ်နှချက်ရပါ6ချက်ရသွားပြောကြည့်ပါဦးဗါတယ်လေဒီဘက်ကံလည်းမတင်မဟိုဘက်ကံလည်းမတင်မရေလေမှလည်းမမြုပ်မတောင်ပေါ်မှလည်းမတင်မလူဆယ်ချင်းလည်းမခံရမနတ်ဆယ်ချင်းလည်းမခံရမဘယ်နှချက်ရကဲနောက်တစ်ချက်ကြတော့ဝဲစုတ်ချင်းလဲမခံရမတဲ့ဗါတယ်လေဝဲစုတ်ချင်းလဲမခံရမတို့သူတော်စင်များမြစ်သေးတွေ့လိမ့်မယ်ဝဲလဲနေတာတွေမရှိဘူးလားအေးအဲ့ဒါမျိုးဝဲတဲ့ကိုဒီတတုံးကြီးကရောက်သွားလို့ဝဲကစုတ်သွားမယ်ဆိုရင်လဲပဲအဲ့ဒီတတုံးကြီးဟာပင်လဲကိုမရောက်တော့ဘူးတဲ့အဲ့ဒါကြောင့်မို့ဒီတတုံးကြီးပင်လဲရောက်ဖို့ဆိုရင်ဝဲစုတ်ချင်းလဲမခံရမဘယ်နှချက်ရပါ။ဒါနောက်တစ်ချက်ကြတော့အတွင်းပုတ်ဆွေးခြင်းလည်းမရှိမှတဲ့ပြောကြည့်ပါအတွင်းပုတ်ဆွေးခြင်းလည်းမရှိမှအေးတတုံးကြီးအတွင်းကနေပုတ်ဆွေးပြီးတဖြည်းဖြည်းနဲ့ဆွေးသွားလို့ရှင်လည်းပဲအစိတ်စိတ်အမွာမွာအကုန်ထွက်သွားလို့ရှင်ရင်ပင်လေထိတတုံးကြီးရောက်ပါအောင်မလားမရောက်တော့ဘူးအဲ့ဒါကြောင့်မို့ပင်လေကိုတစ်တုံးကြီးရောက်ဖို့ဆိုရင်စုပေါင်းဘယ်နှချက်လဲ၈ချက်ပြောကြည့်ပါအောင်ဗါတယ်လေဒီဘက်ကံလဲမတင်မဟိုဘက်ကံလဲမတင်မရေလဲမလဲမမြုပ်မလူဆယ်ချင်းလဲမခံရမနတ်ဆယ်ချင်းလဲမခံရမအတွင်းပုတ်ဆွေးချင်းလဲမရှိမတဲ့အဲ့ဒီတစ်တုံးပဲရောက်ပင်လေကိုရောက်မယ်ဖြစ်သားတို့လို့ဘုရားရှင်ကိုရောမြတ်ကတစ်တုံးကြီးကိုကြားပြီးတော့အဲ့ဒီတရားကိုဟောလိုက်တော့တန်ဃာတော်များကရဟန်းတော်များကနေပြန်ပြီးတော့လျှောက်အရှင်ဘုရားဒီဘကံမတင်နေဆိုတာဘယ်လိုလဲဘုရားဒီဘကံတင်နေဆိုတာကဘာလဲဘုရားလို့ဘုရားရှင်ကိုရောမြတ်ကိုလျှောက်တော့ဘုရားကဒီဘကံကိုတင်နေဆိုတာဣဇ္ဇတိကယရဏ6ပါးပြောကြည့်ပါဦး
อิสสัตติกายรณะ6ปาอิสสัตติกายรณะ6ปาကိုတတ်မှတ်ဆွဲလန်းခြင်းပြောကြည့်ပါอิสสัตติกายรณะ6ปาကိုတတ်မှတ်ဆွဲလန်းနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကလူဖြစ်နေတာဒီဘက်ကမ်းမှာတင်နေတာတဲ့အဲ့လိုဆိုတော့อิสสัตติกายรณะ6ปาပါဠိလိုပြောလို့နော် อิสสัตติกายรณะဆိုရင်อิสสัตติกาเนี่ยอายรณะเนาะมิมิရဲ့ตันตันมาရှိတဲ့အခြေခံတရားများပြောကြည့်ပါမိမိရဲ့ตันตันมาရှိတဲ့အခြေခံတရားများအင်နာဘေ့စ်ကိုပြောတာစိတ်အင်နာဘေ့စ်ပေါ့เนาะအဲအတွင်းပိုင်းอายรณะ6ပါးပြောကြည့်ပါအတွင်းပိုင်းอายรณะ6ပါးအတွင်းပိုင်းอายรณะဆိုတာဒီခန္ဓာကိုယ်မှာရှိနေတဲ့ 6ပါးအဲ့ဒါကမျက်စိနာလျာကိုယ်စိတ်ဘယ်နှမျိုးလဲ6မျိုးပြောကြည့်ပါမျက်စိနာလျာကိုယ်စိတ်ဘယ်နှမျိုး6မျိုးအေးအဲ့ဒါတွေကိုဘာလို့ခေါ်တာလဲဆိုရင်อิสสัตติกายรณะမျက်စိဆိုရင်สักขายตนะပေါ့ဟုတ်တယ်မဟုတ်လား สักขายรณะนาဆိုရင်โตตายรณะနှာခေါင်းဆိုရင်ကာနာယတနဟုတ်တယ်မဟုတ်လားရှာဆိုရင်ဇိံဝါယတနခန္ဓာကိုယ်ဆိုရင်กายายတနစိတ်ဆိုရင်မနာယတနအာယတနဘဏ္ဍပါ6ပါးမြန်မာလို့မှတ်ထားရင်တော့မျက်စိနာလျာကိုယ်စိတ်အဲ့ဒီ6မျိုးကိုဘာလို့ခေါ်อิสสัตติกายรณะ6ပါး မြန်မာလိုပြောရင်မိမိတန်တန်မှာရှိတဲ့အခြေခံတရား6ပါးပြောကြည့်ပါမိမိတန်တန်မှာရှိတဲ့အခြေခံတရား6ပါးအဲ့ဒီ6ပါးကိုသိပြီးတော့တက်တက်မတ်မတ်ဆွဲဆွဲလန်းလန်းဖြစ်တာတဲ့ဒီမျက်စိလေးနဲ့ပတ်သက်လို့တပြင်းပြင်းဖြစ်နေတယ်သိပြီးတော့အဲလှခြင်းတယ်သိပြီးတော့တတ်မှတ်တယ်အဲ့ဒါမျိုးဖြစ်ပြီးတော့ဒီမျက်စိကိုပြင်တာတွေမရှိဘူးလား เอ๊ะမျက်ကမှန်ပဲခဲမလားအေးဘာပဲလုံးမလဲဘယ်လိုလုံးမလဲမျက်ခုံးမွေးပဲနှုတ်မလားဒါမျိုးလုပ်တာတွေမရှိဘူးလားအေးဓမ္မမို့ရင်မျက်တောင်အတုပဲတက်မလားဆိုဒီမျက်စိနဲ့ပတ်သက်ပြီးတော့သိတက်မလွန်အာကြည့်ပြီးတော့တပြင်းပြင်းတစင်စင်နဲ့သိပြီးတော့ဒီဟာကိုတက်မှတ်နေရင်အဲ့ဒီပုံကိုဒီဘက်ကန်းနေတင်းနေတာတဲ့ဘယ်မှာတင်းနေတာအေးတချို့နားလည်းပဲအလှဆင်တာတွေမရှိဘူးလား အဲ့ဒီနားနဲ့ပတ်သက်ပြီးတော့အလှဆင်ကြတယ်အဲ့ဒီနားနဲ့ပတ်သက်ပြီးတို့သူတော်စင်များအနာခံပြီးတော့နားဖောက်တာမရှိဘူးလားအဲဖောက်ပြီးတော့ယရနာဆင်တာမရှိဘူးလားအဲ့ဒါမျိုးဖြစ်ရင်လည်းတကြီးကြီးနဲ့ငါနာသိပ်လာတယ်သိပ်လာတယ်တကယ်တမ်းကတော့နားကလှတာမဟုတ်ဆင်ထားတဲ့ယရနာကလှနေတာမရှိဘူးလားအေးအဲ့ဒါမျိုးဖြစ်ပြီးတော့တက်တက်မတ်မတ်ကြီးဖြစ်သွားရင်တဲ့နှာခေါင်းကိုပဲဖြစ်ဖြစ်ရ
ဒီဘက်ကမ်းမှာတင်းနေတာတဲ့။ဘာဖြစ်နေတာ?ဒီဘက်ကမ်းမှာတင်းနေတာ။ဒီဘက်ကမ်းတင်းနေရင်အဲ့ဒီပုဂ္ဂိုလ်သည်ဒုသူရောစင်များတစ်တုံးကြီးနဲ့တူတဲ့အဲ့ဒီပုဂ္ဂိုလ်ဟာပင်လယ်နဲ့တူတဲ့နိဗ္ဗာန်ကိုရောက်ပါအောင်မလား?မရောက်တော့ဘူး။ဘာလို့လဲပြောတော့ဒီဘက်ကမ်းတင်းနေလို့ဟုတ်တော့မလား?အဲ့ဒါကြောင့်မို့နိဗ္ဗာန်ရောက်ဖို့ဆိုရင်ဒီဘက်ကမ်းလည်းမတင်ပါဒီဣဇ္ဇတိကယရဏ6ပါးကိုသိပြီးတော့တက်မှတ်တွေ့တာနေတာမဟုတ်ခဲနဲ့ဒုသူရောစင်များပုံမှန်သဘာဝအတိုင်းစွန့်နေတယ်များနေထိုင်ပြီးမှတက်မှတ်တာတွေလျော့သွားမယ်ဟုတ်တယ်မို့လားတက်မှတ်မှုအပြင်းထန်လေလေဒုသူရောစင်များနိဗ္ဗာန်နဲ့ဝေးလေလေပဲအဲဒါကြောင့်ဒီဘက်ကံလည်းမတင်မှကဲနောက်တစ်ခုကဟိုဘက်ကံလည်းမတင်မှပြောကြည့်ပါဦးဟိုဘက်ကံလည်းမတင်မှရှင်ဘုရားဟိုဘက်ကန်းတင်နေဆိုတာကြတော့ဘာကိုပြောတာလဲဘုရားဆိုရင်ဘာဟိရာယတနာ6ပါးတဲ့ဘာ6ပါးအေးဘာဟိရာယတနာဆိုတာဘာဟိရာနဲ့အာယတနာပေါင်းလိုက်ရင်ဘာဟိရာယတနာဘာဟိရာဆိုတာအပြင်ဘက်အာယတနာကအခြေခံတရားများအပြင်ဘက်မှာရှိနေတဲ့အခြေခံတရားများ outer base ကိုပြောတာအပြင်မှာရှိနေတဲ့အခြေခံတရားတွေဆိုတာ
မျက်စိမျက်စိဆိုတာသူ့ကြည့်တယ်တို့သူတော်စင်များမရဘူးဒီမျက်စိနဲ့တွဲနေတာကအပြင်ဘက်ကနော်ဘာရှိလဲပြောတော့ရူပါယုံရှိတယ်ဘာရှိလဲရူပါယုံဆိုတာမြင်စရာအခင်းများဗါတယ်လေမြင်စရာအခင်းများသက်ရှိသက်မဲ့အခင်းတွေမရှိဘူးလားခုဒီပန်းကိုပဲကြည့်ကြည့်ပေါ့အဲ့ဒါဒီဘာလဲရူပါယုံဟုတ်တယ်မဟုတ်လားအေးအပြင်ဘက်လားအတွင်းနဲ့လားအပြင်ဘက်မှာရှိတာအဲ့ဒါကြောင့်ဘာဟိရာအပြင်ဘက်လို့ပြောတာအေးအပြင်ဘက်မှာခုမြင်စရာရူပါယုံရှိတယ်နောက်ကြားစရာအတန်နေမရှိဘူးလားအေးအတန်နေကြားရတယ်အတန်နေလည်းပဲမျိုးစုံပဲတို့သူတော်စင်များခုသချင်းလည်းပဲမျိုးစုံနေမရှိဘူးလားအဲ့ဒီအတန်နေနဲ့ပတ်သက်ပြီးတော့တက်မှတ်တွေ့တာနေရင်အသင်းနေနဲ့ပတ်သက်ပြီးတော့တက်မှတ်တွေ့တာနေရင်အဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်တာလဲဟုတ်ပက္ကံသွားတင်းနေတာဘယ်မှာတင်းတာလဲဟုတ်ပက္ကံသွားတင်းနေတာမြင်စရာလေးတွေတစ်ခုပြီးတစ်ခုရကျင်နေနောက်ကြားစရာလေးတွေတစ်ခုပြီးတစ်ခုကြားကျင်နေတယ်အတော်မတတ်နိုင်အောင်ဖြစ်အမျိုးတွေမရှိဘူးလားနောက်နံစရာနဲ့ပတ်သက်ပြီးတော့အနတ်တွေမရှိဘူးလားကောင်းတဲ့အနတ်မကောင်းတဲ့အနတ်ကိုကြိုက်တဲ့အနတ်မကြိုက်တဲ့အနတ်ဒါမျိုးတွေမရှိဘူးလားအဲ့ဒါတွေကိုစပ်ပေးမှာဘာလို့ခေါ်လဲကန္တာယုံဘာတယ်လဲကန္တာယုံအဲ့ဒါမျိုးအနတ်နဲ့ပတ်သက်ပြီးတော့သိပြီးတော့တက်မှတ်နေရင်အဲ့ဒီပုဂ္ဂိုလ်ဒီဟိုဘက်ကမ်းမှာတင်းနေတာတဲ့ဘယ်မှာတင်းနေတာဟိုဘက်ကမ်းမှာတင်းနေတာအဲ့ဒါကြောင့်မို့ရူပါယုံရဲ့တတ္တာယုံရဲ့ကန္နာယုံရဲ့ပြီးရင်ပါလေရတ္တာယုံရတ္တာယုံဆိုတာအချိုးအချင်းအငန်းအဆက်ဒါမျိုးတွေမရှိဘူးလားအေးအဲ့ဒီအရာဓာတ်တွေနဲ့ပတ်သက်ပြီးတော့စွဲစွဲလန်းလန်းတက်တက်မတ်မတ်ဖြစ်ပြီးတော့ငါတို့ကတော့ဒါမပါရင်မရဘူးဒါမပါရင်မစားတတ်ဘူးအဲ့လောက်ထိဖြစ်ပြီးတော့တိတ်တက်မလွန်အာကြီးရင်အဲ့ဒီပုဂ္ဂိုလ်ကဟိုဘက်ကမ်းမှာမလုပ်တာဒင်းနေတာလို့နောက်အတွေ့အထိမရှိဘူးလားအတွေ့အထိကိုပါဠိလိုပါတယ်လေဖုထဘာယုံဖုထဘာယုံဆိုတာကဦးဇင်းတို့ခုဒီပလင်မော်ထိုင်းနေရင်ဦးဇင်းတို့ခန္ဓာကိုယ်ကနော်ကာယနော်ဒီဘက်ကကာယယတနာပေါ့ပါတယ်လေကာယယတနာဒီဘက်ကထိထားတဲ့ပစ္စည်းမရှိဘူးလားအဲ့ဒါကဘာလဲဖုထပါယုံသူတို့နှစ်ခုတွေ့ထိနေတဲ့သဘောဟုတ်တယ်မို့လားအဲ့ဒါမျိုးဖုထပါနဲ့ပတ်သက်ပြီးတော့တက်ရှိတက်မဲ့ဖုထပါအတွေ့အထိလေးတွေကိုဘယ်လိုအတွေ့အထိလေးတွေတို့ကရကျင်တာဘယ်လိုလေးတွေရကျင်တာဆိုပြီးတော့အဲ့ဒါမျိုးတက်မဲ့တွေ့တာနေရင်အဲ့ဒီပုဂ္ဂိုလ်ဒီဟိုဘက်ကမ်းမှာတင်းနေတာတဲ့ဒီတိုင်းမဲ့စိတ်နဲ့ပတ်သက်ပြီးတော့လေတို့သူတော်စင်များတောင်းစင်ကြီးမရတခါတလေလိုက်ပြီးတော့လက်ပတ်ပြီးတော့တွေးနေတာတွေမရှိဘူးလားဟိုရောက်ဒီရောက်ဟိုတွေးဒီတွေးအဲ့ဒါမျိုးတွေဖြစ်နေရင်အဲ့ဒီအပေါ်မှာตาရာနေတယ်တက်မှတ်နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဟိုဘက်ကမ်းမှာမလုပ်တာတင်းနေတာအဲ့ဒါကြောင့်မို့နိဗ္ဗာန်ရောက်ဖို့ဆိုရင်ဒီဘက်ကမ်းလည်းမတင်မဟိုဘက်ကမ်းလည်းမတင်မဘယ်ကိုရောက်မှာနိဗ္ဗာန်ကိုရောက်မှာကဲနောက်တစ်ဖျားဟောတဲ့ဥပမာကြည့်လိုက်လို့ရှင်ရင်ဘာလို့ပြောလဲရေလဲမာလဲမမြုပ်မာတို့သူတော်စင်များတစ်တုံးကြီးရေလဲကိုမြုပ်သွားရင်ဟိုပင်လဲကိုမရောက်တော့သလိုပဲဥစဉ်တို့ဘဝတွေမှာလဲပဲမြုပ်တယ်မြုပ်တယ်ဆိုတာဘာကိုပြောတာလဲဆိုတော့နန္ဒီရာဂဗါတယ်လေနန္ဒီရာဂနှစ်သက်ဖွယ်ကောင်းတဲ့အာယုံပြောကြည့်ပါဦးနှစ်သက်ဖွယ်ကောင်းတဲ့အာယုံနန္ဒီကနှစ်သက်ဖွယ်ကောင်းတဲ့အာယုံရာဂကတက်မှတ်တာနှစ်သက်ဖွယ်ကောင်းတဲ့အာယုံတွေကိုနှစ်သက်တာဟုတ်နှစ်သက်ဖွယ်ကောင်းတဲ့အာယုံတွေကိုတက်မှတ်တာပြောကြည့်ပါနှစ်သက်ဖွယ်ကောင်းတဲ့အာယုံတွေကိုအေးတက်မှတ်တာကိုပါဠိလိုပါတယ်လေနန္ဒီရာဂရူပါယုံပေါ်မှာတစ်မျိုးတတ္ထာယုံတမျိုးကန္နာယုံတမျိုးရတ္တာယုံတမျိုးဖုထဘာယုံတမျိုးအဲ့ဒါမျိုးလက်ပန်းပြီးတော့ဒီအာယုံတွေပေါ်မှာပဲတက်မှတ်နေရင်အဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်တာနဲ့တူရတယ်လဲရေလေမြုပ်နေတာနဲ့တူတယ်ပေါ်မလာတော့ဘူးချက်နော်မြုပ်နေတာနဲ့သွားပြီးတော့တူတယ်အဲ့ဒါမျိုးဒီအာယုံတွေနဲ့ကြည့်တဲ့လေထွက်နေရင်အဲ့ဒီပုဂ္ဂိုလ်ဒီရေမြုပ်သွားတာနဲ့တူသလားမတူလားတူတယ်အဲ့ဒါကြောင့်နိဗ္ဗာန်ရောက်ဖို့ဆိုရင်ရေလဲမာလဲမမြုပ်မာဆိုတော့နန္ဒီရာဂကိုတဘဝမှာနည်းနည်းတဘဝမှာနည်းနည်းလျှော့ချဖို့လိုသလားမလိုလားလိုတယ်ကဲအဲ့လိုဆိုတော့
ဘယ်နှမျိုးပြီးသွားလဲ၃မျိုးပြီးသွားနော်ဒီဘက်ကံလည်းမတင်မဟိုဘက်ကံလည်းမတင်မရေလည်းမလည်းမမြုပ်မနောက်နံပါတ်၄ကြတော့ဗါတယ်လေတောင်းပေါ်မှာလည်းမတင်မတဲ့တောင်းပေါ်မှာတင်နေဆိုတာကြတော့အတ္တမိမာနာတဲ့ဗာမာနာအတ္တမိမာနာတဏ္ဍာငါနဲ့ဖြစ်တာနော်အဲ့ဒါမျိုးတဏ္ဍာငါနဲ့အတ္တမာနာတွေလည်းမရှိဘူးလားအဲ့ဒါမျိုးတဏ္ဍာငါနဲ့အတ္တမာနတွေရှိနေရင်အဲ့ဒီပုဂ္ဂိုလ်ဟာဘာဖြစ်တာလဲလေတောင်ပေါ်မှာသွားတင်းနေတာတဲ့ဘယ်မှာတင်းနေတာတောင်ပေါ်မှာသွားပြီးတော့တင်းနေတယ်အဲ့ဒါမျိုးအတ္တမိမာနငါဆိုတဲ့အဲ့ဒီမန်နေရှိနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာနော်ဟိုးပင်လယ်နဲ့တူတဲ့နိဗ္ဗာန်ကိုရောက်နိုင်သေးလားမရောက်နိုင်တော့ဘူးတဲ့အဲ့ဒါကြောင့်မို့နိဗ္ဗာန်ကိုရောက်ဖို့ဆိုရင်ဒီဘက်ကံလည်းမတင်မဘုဘကံလဲမတင်မရေလည်းမလဲမမြုပ်မတောင်းပေါ်မလဲမတင်မကဲနောက်တစ်မျိုးကလူဆယ်ချင်းလဲမခံရမပြောကြည့်ပါလူဆယ်ချင်းလဲမခံရမအေးလူဆယ်ခံရတယ်ဆိုတာလောကလူဘဝနေတယ်နော်ဒီလောက်စည်းစိမ်နေတယ်ပျော်ပြီးတော့နေတယ်အေးကိုမိသားစုလေးနေတယ်ပျော်နေပြီးဘာကုသို့မှမလုပ်ဘူးဘဝလွမြောက်ရလွမြောက်ကြောင်ဘာမှမလုပ်ဖဲနဲ့လောကလူဘဝနဲ့တင်ပျော်နေတယ်ကုသိုလ်ကောင်းမှုလုပ်ရင်လည်းပဲလူဘဝပြန်ရပြီးတော့ဒီလိုဒီသားမယားတွေနဲ့ဒီဘဝမျိုးတွေနဲ့နေပါရစေဆိုတဲ့စုတွေကိုပဲတောင်းပြီးတော့လူဘဝမှာပျော်နေတာဘယ်မှာပျော်နေတာလူဘဝမှာပျော်နေတာဒီလောကလူဘဝကနေပြီးတော့တဏ္ဍာရကုသိုလ်ကောင်းမှုလုပ်ပြီးတော့တန်တရာလွတ်လန်းကျွတ်လန်းသူလုပ်ရလားမလုပ်ဘူးအဲ့ဒါမျိုးဖြစ်ပြီးတော့တချို့သွားပြီးတော့ကြည့်လိုက်ရင်အသက်ရွယ်သိကြီးသည့်အထိကလေးထိန်နေရတာမရှိဘူးလားငယ်တုန်းကလည်းထိန်နေရတယ်ကြီးလာတော့လည်းထိန်နေရတယ်ဟိုးကိုယ့်ရဲ့သားသမီးတွေကတဆင့်မွေးတဲ့အခါမြေးတွေမြစ်တွေလည်းထိန်ရတယ်သီသည့်အထိကိုကလေးထိန်မပြောက်တော့ဘူးဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့ငါမရှိရင်မဖြစ်ဘူးငါမရှိရင်မဖြစ်ဘူးဆိုပြီးတော့နောက်ဆုံးမှာသေသွားတာတွေမရှိဘူးလားအဲ့ဒါဆိုရင်ဘာဆယ်ခံလိုက်ရလူဆယ်ခံလိုက်ရတာတဲ့အဲ့ဒါမျိုးလူဆယ်ခံလိုက်ရရင်တစ်တုံကြီးပင်လေကိုမရောက်တော့တယ်လို့တို့သူတော်စင်တို့လည်းလောကလူစည်းစိမ်နဲ့တင်ตาရတက်မှတ်ပြီးတော့နေမယ်ဆိုရင်လူဆယ်ခံရတဲ့အတွက်ကြောင့်နိဗ္ဗာန်ရောက်သေးလားမရောက်တော့ဘူးတဲ့ကဲနောက်တစ်မျိုးကနတ်ဆယ်ခြင်းလဲမခံရမှာနှက်ဆက်ခြင်းမခံရတယ်ဆိုတာနှက်ဆက်ခံရတာကရှင်မယားဘယ်လိုလဲဖုရားလို့ရှောက်ထားတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကနှက်ဆက်ခံရတယ်ဆိုတာလौသမယကုသိုလ်နှက်ပြီးနှက်ရွာရောက်ဖို့ပဲဆူတောင်းနေတဲ့ပြောကြည့်ပါလौသမယကုသိုလ်နှက်ပြီးနှက်ရွာရောက်ဖို့ပဲဆူတောင်းနေဘယ်နှက်ပြီးကိုရောက်ပါရစေဘယ်လိုနှက်သားဖြစ်ပါရစေအေးဘယ်လိုနှက်သမီးဖြစ်ပါရစေသူဒီအဲ့ဒီနတ်သားနတ်သမီးတွေပဲဖြစ်ချင်နေတယ်လौသမယကုသိုလ်ဒီအဲ့ဒီအတွက်ပဲလုပ်နေတယ်ဆိုရင်အဲ့ဒါဘာဆယ်ခံရလဲနတ်ဆယ်ခံရတယ်နိဗ္ဗာန်ရောက်နိုင်ရလားမရောက်နိုင်ဘူးကဲပေါင်းရင်ဘယ်နှမျိုးပြီးသွားငါးမျိုးပြီးသွားပြောကြည့်ပါဦးဗါတယ်လေ6မျိုးပြီးသွားနော်ဒီဘက်ကံလည်းမတင်မဟိုဘက်ကံလည်းမတင်မရေလည်းမလည်းမမြုပ်မတောင်ပေါ်မှာလည်းမတင်မလူဆယ်ချင်းလည်းမခံရမနှက်ဆယ်ချင်းလည်းမခံရမအဲ့ဒါမျိုးနှက်ဆယ်ချင်းခံရရင်လည်းနိဗ္ဗာန်ကိုမရနိုင်တော့ဘူးတဲ့မရောက်နိုင်ဘူးပေါ့ကဲနောက်တစ်ခုကဝဲဆုပ်ချင်းလည်းမခံရမအေးဝဲဆုပ်ခံရတဲ့တစ်တုံးဒီအောက်မြုပ်သွားသလိုတို့သူတော်စင်တို့လည်းပဲဝဲဆုပ်တယ်ဆိုတာဘာကိုပြောတော့ဆိုရင်ကာမဂုဏ်အာယုံ၅ပါးပါ၅ပါးကာမဂုဏ်အာယုံ၅ပါးကိုအဲ့ဒီ၅ပါးနဲ့ပဲပျော်နေပြီးတော့ဘဝလွတ်မြောက်ရလွတ်မြောက်ကြောင်းဘာမှမလုပ်ဘဲနဲ့နေရင်အဲ့ဒါဘာဖြစ်တာလဲဝဲဆုပ်ခြင်းခံရတာဒီနေရာမှာကာမဂုဏ်ဆိုတဲ့သကလုံးလေးလေနားလည်ဖို့လိုတယ်ပေါ့ကာမဂုဏ်လို့ပြောလိုက်လို့ရှိရင်ဒုသူရစင်များတချို့က sexual affairs တွေထင်နေတတ်တယ်ကာမဂုဏ်ကိစ္စတွေဒီလိုနေရာတွေပဲထင်နေတတ်တယ်တကယ်တမ်းကကာမဂုဏ်ဆိုတာကကာမဂုဏကနေကာမဂုဏ်လို့ဖြစ်သွားတယ်ပြောကြည့်ပါဦး
ကာမဂုဏကနေကာမဂုဏ်ကာမဆိုတာလိုချင်စရာကောင်းသောအာယုံပြောကြည့်ပါလိုချင်စရာကောင်းသောအာယုံဂုဏကအနှောင်အဖွဲ့ဂုဏကအနှောင်အဖွဲ့အဲ့ဒါကြောင့်မို့ကာမဂုဏကာမဂုဏ်ဆိုတာဟာမြန်မာလိုပြောရင်လူကျင်စရာကောင်းတဲ့အာယုံဆိုတဲ့အနှောင်အဖွဲ့ပြောကြည့်ပါလူကျင်စရာကောင်းတဲ့အာယုံဆိုတဲ့အနှောင်အဖွဲ့ရူပါယုံလူကျင်တဲ့သတ္တာယုံလူကျင်တဲ့ကန္နာယုံလူကျင်တဲ့ရတ္တာယုံလူကျင်တဲ့ဖုဒ္ဓဘာယုံလူကျင်တဲ့အဲ့ဒီ၅မျိုးကနေပြီးတော့မလွတ်နိုင်အောင်နော်ကျိုးနဲ့ခြီးထားတယ်လို့နှောင်ဖွဲ့ခြင်းခံနေရရဲ့အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်သွားတာလဲဝဲစုတ်ခြင်းခံလိုက်ရတာအဲ့လိုမျိုးဖြစ်နေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်ရနိုင်သေးလားမရနိုင်တော့ဘူးအဲ့ဒါကြောင့်မို့လူသားဆိုတာကာမဂုဏ်ကင်းနိုင်ရဲ့လားမကင်းနိုင်ဘူးကာမဂုဏ်နဲ့နေတာကတစ်ပိုင်းတစ်ဖက်ကဘဝလွတ်ရလွတ်ကြောင်းကိုစွန့်နိုင်တယ်မြတ်ကုသိုလ်လေးတွေလုပ်ဖို့လိုသလားမလိုလားယုံထွက်ဖို့လိုတယ်ပေါ့မယုံရင်တော့ဒီထဲမှာပဲနေလိမ့်မယ်ဟုတ်တယ်မို့လားကဲနောက်ဆုံးတစ်မျိုးကကြတော့ပါတယ်လေအတွင်းပုတ်ဆွေးခြင်းလည်းမရှိမှအေးအတွင်းကနေပြီးတော့ပုတ်ဆွေးနေမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါမရတော့ဘူးတဲ့သစ်တုံတုံအတွင်းကနေပြီးတော့ပုတ်ဆွေးသွားလို့ရှိရင်ကိုပင်လေထိမရောက်တော့သလိုလူလည်းပဲအတွင်းပုတ်ဆွေးသွားရင်နိဗ္ဗာန်မရောက်တော့ဘူးတဲ့အတွင်းပုတ်ဆွေးတယ်ဆိုတာကိုကျင်တရားပြက်ပြားခြင်းတဲ့ပြောကြည့်ပါကိုယ်ကျင့်တရားပြက်ပြားခြင်းဤကာယကံလည်းမထိန်ဝစီကံလည်းမထိန်တက်လိုက်ဖြက်လိုက်ခိုးလိုက်ဝက်လိုက်သူတော်ဘာသာမယာပြင်းမာလိုက်စောကားလိုက်လိန်လိုက်ညာလိုက်နော်နောက်ရန်တိုက်ပြီးလိုက်ဂုံတိုက်လိုက်ကြံ့ညာထန်းထန်းဆဲလိုက်ဆူလိုက်အတင်းချင်းလက်ပတ်ပြီးတော့ပြိုးလိုက်အဲ့ဒါမျိုးနဲ့နေနေတာကိုတို့သူတော်စင်များအတွင်းပုတ်ဆွေးတာတဲ့ဘာဖြစ်တာလဲအတွင်းပုတ်ဆွေးတာအဲ့လိုမျိုးအတွင်းပုတ်ဆွေးနေမယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်ရောက်သေးလားအဲနိဗ္ဗာန်ကိုမရောက်တော့ဘူးတဲ့အဲ့ဒါကြောင့်မို့ပေါင်းရင်ဘယ်နှမျိုးလဲဒီဘက်ကန်းလဲမတင်မဟိုဘက်ကန်းလဲမတင်မရေလဲမလဲမမြုံမတောင်ပေါ်မလဲမတင်မလူဆယ်ချင်းလဲမခံရမနတ်ဆယ်ချင်းလဲမခံရမဝဲစုတ်ခြင်းလဲမခံရမှာအတွင်းပုတ်ဆွေးခြင်းလဲမရှိမှာအဲ့ဒီပုဂ္ဂိုလ်ပဲရောက်မှာနိဗ္ဗာန်ကိုရောက်မှာအဲ့လို့ဆိုတော့ရှင်ဘုရားတပည့်တော်တို့ဒီဘက်ကန်းဟိုဘက်ကန်းနေမတင်အောင်နော်ဒီလိုဝဲစုတ်ခြင်းတွေလဲမခံရလေအောင်နောက်ဒီဘက်ကကိုကျင်တရားပြက်ပြားခြင်းဆိုတဲ့အတွင်းပုတ်ဆွေးခြင်းတွေလဲမရှိအောင်ဘာတွေလုပ်ရမလဲဘုရားဆိုရင်နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်၈ပါးတဲ့ဗါတယ်လေနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်၈ပါးအဲ့ဒီ၈ပါးကိုတို့သူတော်စင်များသာသနာဝန်တမ်းပဲဖြစ်ဖြစ်လူသားဘဝနဲ့နေတာပဲဖြစ်ဖြစ်အိမ်အောင်ရှိတဲ့သူပဲဖြစ်ဖြစ်အိမ်အောင်မရှိတဲ့သူပဲဖြစ်ဖြစ်ဒီ၈မျိုးကိုကျင့်သုံးလို့မရဘူးလားရတယ်ဒီ၈မျိုးကိုကျင့်သုံးပါတဲ့အဲ့ဒီ၈မျိုးကအများသိပြီးသားမဂ်ကင်၈ပါးတဲ့ပါ၈ပါးမဂ်ကင်၈ပါးမဂ်ကင်၈ပါးထဲမှာနံပါတ်၁မဂ်ကင်ကဘာလဲလဲတမ္မာဒိဋ္ဌိဘာလဲလဲတမ္မာဒိဋ္ဌိအဲတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိဆိုတာ right to view right to understanding ကိုပြောတာမှန်မှန်ကန်ကန်နားလည်ခြင်းမှန်မှန်ကန်ကန်မြင်ခြင်းပြောကြည့်ပါမှန်မှန်ကန်ကန်နားလည်ခြင်းမှန်မှန်ကန်ကန်မြင်ခြင်းအဲ့ဒါကိုဘာလို့ခေါ်တမ္မာဒိဋ္ဌိနိဗ္ဗာန်ကိုရခြင်းရောက်ခြင်းတယ်ဆိုရင်မှန်မှန်ကန်ကန်မြင်ဖို့မှန်မှန်ကန်ကန်နားလည်ဖို့လိုသလားမလိုလားအေးအခြေခံအဖြစ်ကတော့ဘာလဲပြောရင်ကံကံရဲ့အကျိုးကိုနားလည်ရမယ်ပြောကြည့်ပါကံကံရဲ့အကျိုးကိုနားလည်ရမယ်အေးကံကံရဲ့အကျိုးဆိုတာကောင်းတဲ့ကံရဲ့မကောင်းတဲ့ကံရဲ့မရှိဘူးလားအေးကောင်းတဲ့ကံကိုလုပ်ရင်ကောင်းတဲ့အကျိုးမရဘူးလားအေးမကောင်းတဲ့ကံကိုလုပ်ရင်မကောင်းတဲ့အကျိုးမရဘူးလားအဲ့ဒီလိုနားလည်မှုလေးအခြေခံရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဘာသာရေးနဲ့ပတ်သက်လို့ရှေ့ဆက်ပြီးတော့တိုးတက်လာတော့မှသိကြတယ်ဟုတ်တယ်မို့လား
အဲ့ဒါကြောင့်မို့မှန်မှန်ကန်ကန်မြင်ခြင်းသည်ရည်ကြည်သလားမကြည်ဘူးလားအဲ့ဒါကြောင့်မို့နိဗ္ဗာန်ရောက်ဖို့ဆိုရင်နံပါတ်၄တမ္မာဒိဋ္ဌိမှန်မှန်ကန်ကန်မြင်ခြင်းမှန်မှန်ကန်ကန်နားလည်ခြင်းပေါ့နောက်နံပါတ်၄ကတမ္မာသင်္ကပ္ပပါတယ်လေတမ္မာသင်္ကပ္ပတမ္မာဆိုတာမှန်မှန်ကန်ကန်သင်္ကပ္ပကအတွေးအကြံမှန်ကန်တဲ့အတွေးပါတယ်လေမှန်ကန်တဲ့အတွေးအေးနိဗ္ဗာန်ကိုရောက်ဖို့ဆိုရင်အတွေးမှန်ဖို့လိုသလားမလိုလားဒီနေရာမှာအတွေးကကောင်းတဲ့အတွေးမကောင်းတဲ့အတွေးမှန်တဲ့အတွေးမမှန်တဲ့အတွေးဆိုတာရှိတယ်မမှန်တဲ့အတွေးတွေကတို့သူတော်စင်များ၃မျိုးရှိတယ်တဲ့မမှန်တဲ့အတွေးဘယ်နှမျိုး၃မျိုးရှိတယ်ကာမဂုဏ်နဲ့ပတ်သက်တဲ့အတွေးများတဲ့ပါတယ်လေကာမဂုဏ်နဲ့ပတ်သက်တဲ့အတွေးများကာမဂုဏ်နဲ့ပတ်သက်တာပဲတွေးနေရင်ကာမဂုဏ်နဲ့ပတ်သက်တဲ့လုပ်ငန်းတွေပဲဒါဆက်သွားလိမ့်မယ်ဟုတ်တယ်မို့လားနောက်နံပါတ်2ကဖြတ်လို့ဖြတ်စီအတွေးများတဲ့ဗါတယ်လေဖြတ်လို့ဖြတ်စီအတွေးများသူတစ်ပါးဘဝနဲ့ပတ်သက်ပြီးတော့ကြီးပွားလာရင်တိုးတက်လာရင်ဒီဘက်ကနေမနာလိုတာတွေဝန်တိုတာတွေဖြစ်ပြီးတော့ဖြတ်လို့ဖြတ်စီအတွေးတွေဝင်လာတတ်တယ်အဲ့လိုမျိုးအတွေးတွေဖြစ်လာရင်လည်းပဲနောက်ကလာမယ့်လုပ်ငန်းတွေဒီအကောင်းဖြစ်နိုင်လေလားမဖြစ်နိုင်တော့အဲ့ဒါကြောင့်ကာမဂုဏ်နဲ့ပတ်သက်တဲ့အတွေးများဖြတ်လို့ဖြတ်စီအတွေးများအဲနောက်တစ်ခုကကြတော့ညင်ပန်းနှိပ်စက်လို့တဲ့အတွေးများတဲ့ပြောကြည့်ပါညင်ပန်းနှိပ်စက်လို့တဲ့အတွေးများဟေးလူကိုပဲဖြစ်ဖြစ်တိရိစ္ဆာန်ကိုပဲဖြစ်ဖြစ်ညင်ပန်းနှိပ်စက်တာကောင်းရဲ့လားမကောင်းအဲ့ဒါမျိုးညင်ပန်းနှိပ်စက်တဲ့အတွေးတွေကနေပြီးတော့ညင်မနှိပ်စက်မှုတွေဖြစ်လာရင်တို့သူတော်စင်များတန်တရာမှာဒုက္ခမများဘူးလားများတယ်အေးတန်တရာမှာဒုက္ခများတတ်တယ်အဲ့ဒါကြောင့်မို့တရဝါလေးတွေနဲ့ပတ်သက်ပြီးတော့လေစွန့်နိုင်နေများတော့တို့သူတော်စင်များညင်မနှိပ်စက်တာတွေရှောင်ကျင်ဖို့မလိုဘူးလားအေးကိုကခိုင်းတာကခိုင်းတာပဲခိုင်းနေတာမှမင်မဲ့သိပ်ပြီးတော့ရဲရဲဆက်ဆက်လှုပ်ရင်တန်တရာမှာကျွေးမတင်ဘူးလားကျွေးတင်တယ်ဦးဇင်းတို့တရက်ကနော်တရားဟောပြီးတော့အပြန်ပေါ့နော်အေးအဲ့ဒီလမ်းပေါ်ကိုခွေးလေးတကောင်ပြေးထွက်လာတယ်နော်အဲ့ဒီခွေးလေးဘာဖြစ်တုံဆိုတော့အိမ်ထဲကနေပြီးတော့ဘာဝင်စားလို့လဲတော့မသိခွေးလေးကတော့သိပ်မကြည့်သေးဘူးနော်ခြေတော့ဒီလေးချောင်းရှိတဲ့တဲကရှစ်ခြေတော့တစ်ချောင်းဖြတ်လွတ်လိုက်တယ်နော်ပေါင်ကနေပြီးတော့ဖြတ်လွတ်လိုက်တော့အော်ဟစ်ပြီးတော့သွေးတန်ရဲရဲနဲ့ထွက်ချတာနော်အေးအဲ့ဒါလူလိမ့်ပြီးတော့သူ့ဒီသွေးထွက်နေတာကိုပါဇက်နဲ့ရဲရင်ပြူရင်နဲ့အဲ့ဒါမျိုးဖြစ်တို့သူတော်စင်များတာမန်ကြည့်ရင်တော့ဒါ तू ကကိုယ်အိမ်လာပြီးတော့ဒီလိုလှုပ်လို့ဒီလိုလာပြီးခိုးစားရင်တော့ဒီလိုလှုပ်လိုက်မှာပဲလို့ကိုယ့်ဘက်ကအကြောင်းပြတော့ပြာကောင်းပြလိမ့်မယ်ပေါ့ဒါပေမဲ့စားသွားတာကုံတာတဲ့ကိုယ်လှုပ်လိုက်တဲ့အကုသို့ကကိုယ်မဆိုးဘူးလားဆိုရင်တန်တရာမှာကျတော့တို့သူတော်စင်များ तू ပြက်ပြီးသွားရင်ကိုယ်ပြက်မှာပဲဟုတ်တယ်မို့လားအဲ့ဒီသဘောတရားလေးတွေကိုနားလည်ပြီးတော့တိရိစ္ဆာန်လေးတွေကိုလည်းညာညာတာရာနဲ့တို့သူတော်စင်များအခိုင်မို့နော်ကျင်ညာနာနာရှိဖို့လိုသလားမလိုလားလိုတယ်ဘယ်ပုဂ္ဂိုလ်ကမှတိရစ္ဆာန်မဖြစ်ခြင်းဘူးတိရစ္ဆာန်ဖြစ်အောင်လှုပ်လာလို့ဘာဖြစ်တာတိရစ္ဆာန်ဖြစ်တာအေးအဲ့ဒါမျိုးဖြစ်တော့အဲ့ဒါမျိုးခံရတယ်အဲ့ဒါမျိုးဖြစ်နေသူကိုကိုကနေသွားနှိပ်စက်လိုက်ရင်ကိုပါရောပြီးအမှုမပတ်နိုင်ဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များညမနှိပ်ဆက်လို့တဲ့အတွေးများတဲ့အဲ့ဒီအတွေးတွေကိုမတွေးရင်တို့သူတော်စင်များမှန်ကန်တဲ့အတွေးပဲတဲ့ဘာအတွေးတဲ့မှန်ကန်တဲ့အတွေးကျန်တဲ့ကောင်းတာတွေတွေးလို့မရဘူးလားအေးကောင်းတာတွေနဲ့ပတ်သက်လို့မိဘလှုပ်ကြွေးတာမျိုးတော့နော်ကိုယ်လူမျိုးဘာသာသာသနာနဲ့ပတ်သက်လို့လုပ်မဲ့အတွေးမျိုးတို့တရားသွားပြီးတော့အထုံမဲဆိုတဲ့အတွေးမျိုးတို့တရားစခန်းဝင်မဲဆိုတဲ့အတွေးမျိုးတို့အဲကောင်းကောင်းမွန်မွန်နေမယ်ဆိုတဲ့အတွေးမျိုးတို့တွေးလို့မရဘူးလားအဲ့ဒါမှန်ကန်တဲ့အတွေးတွေတို့သူတော်စင်များတွေးဖို့လိုတယ်အဲ့ဒါမှန်မှန်ကန်ကန်တွေးခြင်းတဲ့ဘယ်နှမျိုးရပါနှစ်မျိုးရတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပြီးရင်တမ္မာဝါစာပါတယ်လေတမ္မာဝါစာတမ္မာဆိုတာမှန်မှန်ကန်ကန်တဲ့ဝါစာဆိုတာစကား right speech ကိုပြောတာမှန်ကန်တဲ့စကားမှန်မှန်ကန်ကန်ပြောဆိုခြင်းပြောကြည့်ပါမှန်မှန်ကန်ကန်ပြောဆိုခြင်းမှန်မှန်ကန်ကန်ပြောဆိုတယ်ဆိုတာတို့သူတော်စင်များလိညာပြီးတော့မပြောရင်ဒါမှန်မှန်ကန်ကန်ပဲနောက်ရန်တိုက်မပေးရင်မှန်မှန်ကန်ကန်ပဲ
ကျဉ်ဉဏ်ထဏမပြောရင်မှန်မှန်ကန်ကန်ပဲအကျိုးမရှိတဲ့ဇာတ်ရည်မပြောဘဲနဲ့အကျိုးရှိတာတွေဒါပြောရင်မှန်မှန်ကန်ကန်ပြောဆိုခြင်းပဲဟုတ်တယ်မလားအဲ့ဒါကြောင့်မို့ဒုတ္တရဇင်မြတ်မှန်မှန်ကန်ကန်ပြောဆိုပြီးမှအဲ့ဒီပုဂ္ဂိုလ်ဒီဘယ်ရောက်နိုင်တာလဲနိဗ္ဗာန်ကိုရောက်နိုင်တာတဲ့ကဲဗန္ဓမျိုးရသွားတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာပြီးရင်တမ္မာကမ္
ကမ္မန္တသကလုံးလေးနှလုံးပေါင်းတာတဏ္မာကမှန်မှန်ကန်ကန်ကမ္မန္တကအလုပ် right action ကိုပြောတာပေါ့နော်အေးမှန်မှန်ကန်ကန်လှုပ်ဆောင်ရင်မှန်မှန်ကန်ကန်လှုပ်ဆောင်တယ်ဆိုတာကသူတော်ဘာအတက်မတက်ရင်အဲ့ဒါမှန်မှန်ကန်ကန်လှုပ်ဆောင်ချက်ပဲသူတော်ဘာပစ္စည်းကိုမခိုးရင်အဲ့ဒါမှန်မှန်ကန်ကန်သူတော်ဘာရဲ့တာမယားကိုပြမစော်ကားမှုမရှိဘူးဆိုရင်အဲ့ဒါမှန်မှန်ကန်ကန်လှုပ်ဆောင်ချက်တွေပဲအဲ့ဒီလှုပ်ဆောင်ချက်တွေဒီတို့သူတော်စင်တို့ရဲ့ဘဝတဖြည်းဖြည်းနဲ့ဘယ်ရောက်စီလဲနိဗ္ဗာန်ကိုရောက်စီတယ်တဲ့ကဲဘယ်နှမျိုးရသွားတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တပြီးရင်တမ္မာအာဇီဝဗါတယ်လေတမ္မာအာဇီဝတမ္မာကမှန်မှန်ကန်ကန်အာဇီဝကအသက်မွေးမှုမှန်မှန်ကန်ကန်အသက်မွေးမှုတဲ့ right livelihood ကိုပြောတာနော်မှန်မှန်ကန်ကန်အသက်မွေးမှုဒီလေရည်ကြည်သလားမကြည်ဘူးလားရည်ကြည်တယ်ကိုယ်အသက်မွေးတာဒီသူတော်ဘာတွေသိကြည်မှကိုစားရမယ်သူတော်ဘာတွေဒုက္ခရောက်မှကိုချမ်းသာမယ်အဲ့ဒါဆိုရင်တို့သူတော်စင်များအသက်မွေးမှုမှန်ကန်မလားမှန်မှန်ကန်နိုင်အဲ့ဒါကြောင့်မို့မှန်မှန်ကန်ကန်တမ္မာအာဇီဝကြကြလေးနဲ့ကိုဘဝအသက်မွေးဖို့ရှားဖွေစားတော့ဖို့မလိုဘူးလားလိုတယ်အဲ့ဒါတမ္မာအာဇီဝတဲ့ဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဤယံတမ္မာဝါယမတမ္မာဝါယမဆိုတာတမ္မာကမှန်မှန်ကန်ကန်ဝါယမကကြိုးစားခြင်းအထုတ်ခြင်းတဲ့ဝါယမကကြိုးစားခြင်းအထုတ်ခြင်းမှန်မှန်ကန်ကန်ကြိုးစားအထုတ်ခြင်းတဲ့ဘဝမှာနေတဲ့အခိုက်အတန့်မှန်မှန်ကန်ကန်ကြိုးစားခြင်းရှိဖို့လိုတယ်မှန်မှန်ကန်ကန်ကြိုးစားပုံက၄မျိုးရှိတယ်ဘယ်နှမျိုးလဲမဖြစ်သေးတဲ့အကုသို့မဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါမဖြစ်သေးတဲ့အကုသို့မဖြစ်အောင်ကြိုးစားခြင်းအေးမဖြစ်သေးတဲ့အကုသိုလ်တွေဆိုရင်မဖြစ်အောင်တို့သူတော်စင်များအကျိုးစားပြီးတော့နေထိုင်ရမယ်။နောက်နံပါတ်1ကကြတော့ဖြစ်သွားတဲ့အကုသိုလ်နောက်ထပ်မဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဦး။ဖြစ်သွားတဲ့အကုသိုလ်နောက်ထပ်မဖြစ်အောင်ကြိုးစားခြင်း။အေးပုထုဇဉ်ဆိုတော့တခါတလေမကောင်းမှုတွေလုပ်ဖြစ်တာမရှိဘူးလား။အဲ့ဒါမျိုးဖြစ်သွားရင်လည်းနောက်ထပ်မဖြစ်အောင်ကြိုးစားပြီးနေရမယ်။မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားခြင်းဖြစ်သွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်းနောက်နံပါတ်3ကြတော့မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းပြောကြည့်ပါဦးမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းကိုမလုပ်ဘူးသေးတဲ့ကုသိုလ်အဲ့ဒီကုသိုလ်ကောင်းမှုလေးတွေကြတော့ဖြစ်အောင်ဘာလို့ဝါကြိုးစားရမလဲအဲ့ဒါဆိုရင်မှန်မှန်ကန်ကန်ကြိုးစားတာတဲ့3မျိုးရတော့နောက်နံပါတ်4ကျတော့ဖြစ်ဖူးတဲ့ကုသိုလ်ကိုထက်ခါထက်ခါဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဖြစ်ဖူးတဲ့ကုသိုလ်ကိုထက်ခါထက်ခါဖြစ်အောင်ကြိုးစားခြင်းတဲ့တို့သူတော်စင်များကိုလုပ်ဖူးတဲ့ကုသိုလ်တွေလည်းမရှိဘူးလားအဲ့ဒီကုသိုလ်လုပ်ငန်းလေးတွေကျတော့ထက်ခါထက်ခါလုပ်ဖြစ်နေအောင်တို့သူတော်စင်များလုပ်ရမယ်တဲ့အဲ့ဒါမျိုးကြိုးစားရင်မှန်မှန်ကန်ကန်ကြိုးစားခြင်းဘယ်နှမျိုး၄မျိုးရှိတယ်မဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ကြိုးစားခြင်းဖြစ်သွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်းမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းဖြစ်သွားတဲ့ကုသိုလ်ကိုချက်ခါချက်ခါဖြစ်အောင်ကြိုးစားခြင်းဘယ်နှမျိုးအေးအဲ့ဒီ၄မျိုးနဲ့ကြိုးစားရင်မှန်မှန်ကန်ကန်ကြိုးစားခြင်းတမ္မာဝါယမတဲ့ကဲဘယ်နှမျိုးရပါတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတမ္မာဝါယမပြီးရင်တမ္မာတတိ
တမ္မာတတိဆိုတာတမ္မာကမမှန်ကန်ကန်တတိကအောင့်မေ့ခြင်းလေမမှန်ကန်ကန်အောင့်မေ့ခြင်းမမှန်ကန်ကန်အောင့်မေ့တယ်ဆိုတော့ right mindfulness ကိုပြောတာမမှန်ကန်ကန်အောင့်မေ့ခြင်းဘယ်လူတွေအောင့်မေ့ရမလဲပြောရင်တို့သူတော်စင်များမမှန်ကန်ကန်အောင့်မေ့တဲ့နေရာဖရာကုံအောင့်မေ့တာတရားကုံအောင့်မေ့တာဒါမျိုးတွေမရဘူးကနောက်ဒီတတိအားလေးကောင်းလောင်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တတိထားကြည့်တာနောက်ခံစားမှုဝေဒနာနဲ့ပတ်သက်ပြီးတတိထားကြည့်တာနောက်စိတ်တွေနဲ့ပတ်သက်ပြီးဘာစိတ်တွေဖြစ်နေတယ်လို့တတိထားကြည့်တာနောက်ယုတ်တရားနံတရားတွေအဖြစ်ပြက်နဲ့ပတ်သက်ပြီးတော့တတိထားကြည့်တာအဲ့ဒီနေရာတွေမှာရည်ရှိတတိထားပြီးတော့ကြည့်ရင်တတိအားတွေမကောင်းဘူးလားကောင်းတယ်အဲ့ဒါမှန်မှန်ကန်ကန်အောက်မေ့ခြင်းတဲ့ပါဠိလိုပြောရင်တမ္မာတတိကဲနောက်ဆုံးတစ်မျိုးကဘာလဲလဲတမ္မာတမာတိတဲ့တမ္မာကမှန်မှန်ကန်ကန်တမာတိကကြည်ကြည်တာကြတော့မှန်မှန်ကန်ကန်ကြည်ကြည်ခြင်းတဲ့ဘာလဲလဲမှန်မှန်ကန်ကန်ကြည်ကြည်ခြင်းဆိုတာစိတ်လေးတွေကိုငြိမ်နေအောင်မွေးပြီးတော့အာယုန်လေးတစ်ခုပေါ်မှာတည်နေရင်အဲ့ဒါဒီမှန်မှန်ကန်ကန်ကြည်ကြည်နေတာတို့သူတို့စဉ်တို့စိတ်ကအာယုန်ပြန့်လေလေအကုသိုလ်အဖြစ်များလေလေစိတ်တည်တည်ကြည်လေးဖြစ်သွားလေလေအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအကုသိုလ်တရားနှဲပါသွားလေလေအကုသိုလ်နှဲလေလေဘာနဲ့နီးလေလေနိဗ္ဗာန်နဲ့နီးလေလေပဲအဲ့ဒါကြောင့်မို့စုပေါင်းရင်နိဗ္ဗာန်သို့တို့သူတို့စဉ်များရောက်ကြောင်းတရားဘယ်နှပါးတယ်လဲ၈ပါးပြောကြည့်ပါဦးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာသတိသမ္မာသမာဓိဘယ်နှမျိုးလဲအဲ့ဒီ၈မျိုးကိုတို့သူတော်စင်များကြိုးစားအထောက်ဖို့မလိုဘူးလားအဲ့ဒီ၈မျိုးဆိုတာကလည်းပဲတခြားတော့မဟုတ်ဘူးအနစ်ချုပ်ပြီးတော့ပြောရင်သူကလည်း၃မျိုးပဲရှိတာဘယ်နှမျိုးပဲရှိတာ၃မျိုးပဲသီလသမာဓိပညာပြောကြည့်ပါသီလသမာဓိပညာအေးသီလပိုင်းမှာကြတော့ဘယ်တရားတွေပါသွားတော့ဆိုတမ္မာဝါစာရယ်တမ္မာကမ္မန္တရယ်တမ္မာအာဇီဝရယ်ဘယ်နှပါး၃ပါးအဲ့ဒီ၃ပါးဒီသီလမဲ့ခင်နဲ့ပါမဲ့ခင်သီလမဲ့ခင်အဲ့ဒီသီလမဲ့ခင်အရင်ဆုံးတို့သူတော်စင်များကိုချင်းသီလကောင်းဖို့လိုတယ်ပေါ့အဲ့ဒါပြီးရင်သီလပြီးရင်ပါလေသမာဓိသမာဓိမဲ့ခင်ကျတော့သူလည်းပဲ၃ပါးတမ္မာဝါယမရယ်တမ္မာတတိရယ်တမ္မာသမာဓိရယ်ဘယ်နှပါး၃ပါးသူတို့ကိုပါမဲ့ခင်နဲ့လေသမာဓိမဲ့ခင်တည်ကြည်ရာတည်ကြည်ကြောင်းဖြစ်တဲ့နော်ဒီမဲ့ခင်ဆိုပြီးတော့သီလရယ်သမာဓိရယ်ပြီးရင်ပညာပညာထဲမှာကျတော့တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပဘယ်နှပါးနှစ်ပါးအဲ့ဒါကြောင့်မို့မဂ်ခင်၈ပါးဆိုတာဟာအကျဉ်းချုပ်ပြီးပြောရင်တော့သီလသမာဓိပညာဒီ၃ပါးပါပဲဟုတ်တယ်မို့လားအဲ့ဒီ၃ပါးတို့သူတော်စင်များကြိုးစားအထုတ်မယ်ဆိုရင်နိဗ္ဗာန်ထိမရောက်နိုင်ဘူးလားအေးနိဗ္ဗာန်ထိရောက်မယ်အဲ့ဒါမျိုးမှမို့ရင်တော့ဟိုတင်ဒီတင်တင်းနေရင်နိဗ္ဗာန်ရောက်ပါမလားမရောက်ဘူးအဲ့ဒါကြောင့်မို့နိဗ္ဗာန်ကိုရောက်အောင်တို့သူတော်စင်များကြိုးစားအထုတ်ကြဖို့မလိုဘူးလားအေးတဘဝမှာနည်းနည်းတဘဝမှာနည်းနည်းကိုစွန့်သမျှလေးနဲ့တို့သူတော်စင်များရည်ရွယ်ချက်လေးရှိရှိနဲ့နိဗ္ဗာန်စီသို့သွားဖို့လိုသလားမလိုလားအေးမသွားရင်ရောက်ပါမလားမရောက်ဘူးအဲ့ဒါကြောင့်မို့ဘယ်ဘဝမျိုးနဲ့နေနေဘယ်ဒေသမှာနေနေကိုဘဝကိုခံယူချက်လေးနဲ့နေဖို့မရေးမကြည့်ဘူးလားရေးကြည့်တယ်အဲ့ဒါမျိုးနေနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်းကတိုက်တွန်းပါတယ်တို့သူတော်စင်တို့ကိုဖိတ်အောင်မယ်အရင်နှစ်ကတော့နော်အဲအရင်နှစ်ကလည်းဒါဖိတ်ထားတော့တို့သူတော်စင်များဦးစင်းရဲ့မွေးနေ့ကတော့ပုံမှန်ကျင်းပါတယ်နော်အေးခရီးကဝေးတော့အဲလာနိုင်ရင်လည်းပဲလာပေါ့နော်ခရီးအားကတော့ဝေးတော့အဲဒီနှစ်မှာတော့ကျောင်းမှာပြင်းပြင်းစင်စင်လှုပ်ထားတယ်အရင်နှစ်ကတော့ပြောတယ်တချို့ကရှင်မယဘယ်သွားအိပ်ရမှမသိဖြစ်သွားတယ်လို့ပြောတယ်နော်အဲဒီနှစ်ကတော့ကျောင်းဆောင်နေ၅ဆောင်တော့နောက်ထပ်ထပ်ပြီးတော့ပြီးထားတာရှိတယ်အဲအဲ့ဒါကြောင့်မို့ဥစဉ်ရမွေးနေ့ပြာသူလက်ွယ်နေ့နော်အဲပြာသူလက်ွယ်နေ့မှာကျောင်းမှာတော့တော်တော်ကြီးကြီးကျယ်ကျယ်ထိအဲလူ2000လောက်ထိဥစဉ်တို့ကျွေးတာမွေးတာဗာလောက်တာတွေလှုပ်တယ်အရင်နှစ်ကတော့ဥစဉ်တို့ဓာန်ပေါက်ကျွေးတာ
တင်း20ဆိုတော့အဲ့ဒါနဲလို့ဒီနှစ်မှာကျတော့အဲ့ဒါ6မင်းဖြစ်သွားပြီးတော့6မင်းနဲ့ဥစဉ်တို့6တင်း50ဒီလောက်တာနော်ကောင်းညင်းဆိုရင်တင်း20ဒီလောက်တာနော်အဲ့ဒါလောက်ထားပြီးတော့စုပေါင်းရင်တော့15မျိုးလောက်ကျွေးတယ်နော်အဲ့ဒါကြောင့်မို့တကယ်လို့ဒီဘက်ကတီးတန့်လာတာမဟုတ်ဘဲနဲ့ခยีကြုံမယ်ဆိုလို့ရှင်လည်းပဲဥစဉ်ရဲ့အကြောင်းလာပြီးတော့အပေးဖို့ဘယ်နေ့လဲရာသူအဲလောက်ွယ်နေ့မှာဥစဉ်တို့မွေးနေ့ဖြစ်ကျင်းပါပါတယ်အဲအဲ့ဒါကြောင့်မို့ဒုသူရစင်များလောကလူဘဝရတဲ့ခိုက်တံမှာဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တံမိုးရှိအောင်နေဖို့လိုသလားမလိုလားအဲတံမိုးရှိရှိနဲ့ကိုယ်စိတ်ထဲမှာဘယ်ကိုယီမှန်းထားရမလဲနိဗ္ဗာန်ကိုယီမှန်းထားရမယ်အဲ့ဒါကြောင့်ဒုသူရစင်တို့ကိုဒီနေ့ဟောတဲ့ပြောတဲ့တရားဒီဗါရလေနိဗ္ဗာန်စီတို့သွားကြစို့တဲ့အခုဟောခဲ့ပြောခဲ့တာကိုပြန်လဲပြီးတော့ဤကုန်းချုပ်အနေနဲ့နော်တင်ပြရလို့ရှင်ရင်နိဗ္ဗာန်ရဲ့သဘောလေးကိုပြောခဲ့တယ်နိဗ္ဗာန်ဆိုတာတမန်မှုတောင်းတမှုနော်တဏှာတို့ချုပ်ငြိမ်းရာကိုဘာလို့ခေါ်လဲနိဗ္ဗာန်အဲ့ဒါကြောင့်နိဗ္ဗာန်ရောက်ခြင်းရင်တမန်မှုတောင်းတမှုကိုတတ်နိုင်နေမြတ်ဘာလို့ဟာလျှော့ချရမယ်နော်အဲ့ဒီနိဗ္ဗာန်ကိုသွားတဲ့နေရာမှာနိဗ္ဗာန်မရကြောင်းတရားဘယ်နှပါ6ပါးရှိတယ်တဲ့ဘာတွေလဲပြောရင်စိတ်ကိုနှိမ်ချတဲ့ချိန်မှာမနှိမ်ချခြင်းစိတ်ကိုကြီးမြောက်တဲ့ချိန်မှာမကြီးမြောက်ခြင်းစိတ်ကိုရှင်လန်းစေတဲ့ချိန်မှာမရှင်လန်းစေခြင်းစိတ်ကိုဒိဋ္ဌိရှုတဲ့ချိန်မှာဒိဋ္ဌိမရှုခြင်းနှလုံးသွင်းယုံညံ့ခြင်းသက္ကာယအပေါ်မှာမွေ့လျော်ခြင်းနဲ့အဲ့ဒါဆိုရင်နိဗ္ဗာန်ရောက်ပါမလားမရောက်ဘူးနောက်ဒုသူရောစင်များဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဖះပြောတဲ့ဥပမာဘယ်နှချက်တယ်လဲအေးရှစ်ချက်ရှိတယ်တဲ့အဲ့ဒါဘာတွေလဲပြောရင်ဒီဘက်ကံလဲမတင်မဟိုဘက်ကံလဲမတင်မရေလဲမလဲမမြုပ်မကောင်းပေါ်မလဲမတင်မမခံရမနှက်စေခြင်းလဲမခံရမဝဲစုပ်ခြင်းလဲမခံရမအတွင်းပုတ်ဆွေးခြင်းလဲအဲမရှိမှအဲ့ဒါကြောင့်မို့ဒုသူရစင်တို့လောကလူဘဝမှာနေနေတဲ့ခိုက်တံဒီဘက်ကန်းလို့ပြောတဲ့အစ္စတိကယရဏ6ပါးမှာတက်မှတ်မှုစောချဖို့ဟုတ်တယ်မို့လားဟိုဘက်ကန်းလို့ပြောတဲ့ဘာကြီးလားယရဏ6ပါးတက်မှတ်မှုကိုစောချဖို့နောက်ဒုသူရစင်များရည်လယ်မှာနစ်မြုပ်ခြင်းလို့ခေါ်တဲ့နန္ဒီရာဂကိုစောချဖို့လိုသလားမလိုလားအေးတောင်ပေါ်မှာတင်တယ်လို့ပြောတဲ့အတ္တမိမာနငါပဲဆိုတဲ့အတ္တမာနတွေစောချဖို့ဟုတ်တယ်မို့လားနောက်လူဆယ်ချင်းလို့ပြောတဲ့လူလောကကြီးမှာပျော်ပြီးတော့ဒုသူရောစင်များနေတာတွေလျှော့ချဖို့ဟုတ်တယ်မို့လားနတ်ဆယ်ချင်းလို့ခံရတဲ့ဒုသူရောစင်များဘာလဲပြောရင်နတ်ပြည်ကိုအဲတောင်းတပြီးတော့ကုသိုလ်လုပ်နေမှုအဲ့ဒါမျိုးကိုလည်းလျှော့ချဖို့လိုသလားမလိုလားကဲနောက်တစ်ခုကကြီးဝဲစုပ်ချင်းလို့ခေါ်တဲ့ကာမဂုဏ်အာယုံ၅ပါးတက်မှတ်နေတာတွေကိုလည်းလျှော့ချဖို့လိုသလားမလိုလားလို့တယ်နောက်တစ်ခုကအတွင်ပုတ်ဆွေးခြင်းလို့ပြောတယ်ကိုကျင်တရားပြက်ပြားခြင်းတွေကိုလည်းမဖြစ်ရလေအောင်တက်နေနေမြခေါင်းအောင်နေဖို့လိုသလားမလိုလားလိုအပ်တယ်အဲ့ဒါမျိုးနေမယ်ဆိုရင်နိဗ္ဗာန်မရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒီနိဗ္ဗာန်ကိုသွားတဲ့ဒုသူရောစင်များလမ်းကြောင်းကလည်း၈ပါးတဲ့ဘယ်နှပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိအဲ့ဒီမဂ္ဂင်၈ပါးကိုကြုံပြီးတော့ခြုံပြီးတော့ပြောရင်သီလသမာဓိပညာအဲ့ဒါကြောင့်မို့ကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်နိဗ္ဗာန်သို့ရောက်နိုင်အောင်သီလသမာဓိပညာဆိုတဲ့ဒီလမ်းစဉ်မဂ္ဂင်၈ပါးလမ်းစဉ်ကိုလျှောက်လန်းပြီးတော့ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း